ဖြစ်သောနိုင်မြောဘုရားတို့ရဲ့တော်ဤနမောဂါရဝယောကျောဇနဆုံးထိမ်မမှုပြီးတော့ယခုလိုရှေကုန်ဥတ္တရယခြင်းသည်
อาจุสะระเวรุปัจจะยงนี้นวะสะกุฏฐะปะกังโหยวยมังตระพะยาบาโดติพะยา ဓမ္မဂရုတော်ကိုတရားပိုင်ရှင်ဘုရားရှင်ရဲ့ဂုဏ်တော်ဒါနအာယုံပြုလို့ဘုရားဝန္ဒနာဘုရားရှင်ခုံးပြီးဖွင့်လိုက်ပါဘူး။တောကြတိဓမ္မဒိဋ္ဌိသူတော်ပြန်ပေါင်းလို့ကိုယ်ထိုင်နိုင်တဲ့ကိရိယာကိုကိုယ်နေနိုင်တဲ့အခြေဓာဖြင့်ဆန်းကျင်သာသာတရားတော်ကိုဓာယူနိုင်ပါပြီ။ဘုန်းကြီးတို့ကဓမ္မဒါနတရားအလိုတော်ကိုကောင်းစွာ ရာနာဖြင့်လူခန္ဓာငါးပါးလို့ဆိုရတဲ့ဒုတိယအခြေအနေနဲ့အလုံးဖွင့်ပြပါစေ။ဇေနိယချက်ဘောဓာတိဓမ္မကဆောသောကစင်ညာသာတိသီသာအံတရားတစ်ဆက်တစ်ကြိမ်ရောက်။စေရင်မှာမန္တလေးတို့ရဲ့ကျက်တည်ရေးဆောင်။မန္တလေးတို့ရဲ့မဟုတ်ပါဘူး။ဘုရားတို့တပြည်လုံးရဲ့ကျက်တည်ရေးဆောင်မန္တန်ငါရဲ့ကျက်တည်ရေးဆောင်။ มาเลยเนี่ยบะลุสันตุอะเต็นโลโซราอะหลุดาปุคคโกก็6000จองกระตะก้องจองบาเลยหลุดาพี่รอลาไล่ซาตานนี่ตูรโกรณีอาหารดานะกุโซชีโกรณีในปริญญาปริบัติโจซาอาทุ่งไนยะโลเปนกะ3บงอ้องเนี่ยปุคคโกรณี2บงอ้องเนี่ยปุคคโกรณี3บงอ้องเนี่ยปุคคโกรณีติจันตะ3ไนเนี่ยปุคคโกรณีสัญญะ3ไนเนี่ย ဒီတာလနာအလုပ်ကိုဥပမတော်မှာဒီနာဆောင်နိုင်ပါဘူးဗျာနော်ဒါကြောင့်တို့ဆွမ်းဒီကဆွမ်းအမတွေကိုကျေးဇူးဆက်တဲ့နေနဲ့ဘုန်းကြီးတို့မလွန်ဆန်းသူအသင်းကဓမ္မဂရိကဖွဲ့အပေါင်း30ကျော်ကတတိလုံးလှည့်ပြီးတော့တရားဟောယနေ့ကြွလာကြပြီပရိသတ်အပေါင်းသူတော်ကောင်းတို့ကိုလည်းဘုန်းကြီးတို့ဓမ္မဒါနတရားအထူးပေးပါပါဒါကြောင့်ယနေ့ညချင်းပါတဲ့မလွန်ဆန်းသူဖွဲ့ စိတ်ရည်သေးလေးမှုအလုံးလိုက်ပြီးတော့ဆိုကြည့်ရအောင်မလွန်ဆိုလျင်နောက်မဆုံးနဲ့မလွန်ဆိုလျင်နောက်မဆုံးနဲ့မလွန်ဆိုလျင်နောက်မဆုံးနဲ့ဟာတော့တော့ကလေးရှိကနေမလွန်ဆိုလျင်နောက်မဆုံးနဲ့ဟာတော့တော့ကလေးရှိကနေ ပရိသတ်ကြီးမနောတို့ရဲ့အတန်ကြာရင်ရှေရာကလူတိုင်းအောင်ကျိုးစားနော်ဘာဖြစ်လို့လို့ဆိုတော့ဘုန်းကြီးတို့မနောတစ်ဆံတော်အတင်းကအလူကပုဂ္ဂိုလ်ပေါင်း6000ကျော်ခဏကောင်းကျော်ဘုန်းတို့တပါးတဲ့သူတို့ပုဂ္ဂလိကဌာနတဲ့တန်ခါအများသူတို့တန်ကြီးကဌာနတဲ့ဒေဝဒေဝ၅ပါး၅ပါးအချက်သူတို့တန်ကြီးကဌာန ဘုန်းကြီးတို့ကဒီကံပုဂ္ဂိုလ်ပေါင်း6000ကျော်ဆိုတော့မဟာသံဃိကပေါ့ဗျာနော်မဟာသံဃိကမဟာသံဃိကလို့တော့ဘာဖြစ်တဲ့တော့ဘုရားလို့ဆိုတော့ပရိသတ်ဘုရားကတန်ခေဒိညာမဟာဖလာတန်ခါကိုလူတဲ့တန်ခါကိုလူတဲ့အလူဟာမဟာဖလာရလာတဲ့ကုသိုလ်တွေကပရိသတ်ကြီးရဲ့တိတိတုံးလေးကနာရေးကြီးရေပြတ်လို့မကုန်နိုင်ဘူးတဲ့ဗျာပရိသတ်ကြီးတော့ပေါ့တယ်နော် အကျိုးတွေများလို့ဒီတော့ပေညာတဲ့ကုသိုလ်ကြီးအားထုတ်ရမှာပေါ့ဟုတ်ကလားအေးဒါကြောင့်မို့ဒီကုသိုလ်လေးကိုမပြည့်စောကြည့်လိုက်မလွန်ဆိုတဲ့ရင်တော့မဆုံးနဲ့မလွန်ဆိုတဲ့ရင်တော့မဆုံးနဲ့ဘာတို့တော့ကလေးချင်းကအင်းမလွန်ဆိုတာယုံတန်စိတ်နဲ့ဘာတို့စိတ်နဲ့ အဲဒီအားလုံးသိပြီလားဘုရားအားလုံးယုံနေအတုယူပြီးတော့အားကြပြီးတော့တသိကြိုက်ခါတာမော်လားကျေကြီးပြောနေကြားနေပါဆိုလို့နော်မလွန်ဆိုတာယုံတန်စိတ်နဲ့ဘုန်းကြီးခါတော့ကဘာတွင်ဘုန်းကြီးခါတော့ကဘာတွင်သာသနာဝဲကိုဘုန်းကြီးခါတော့ကဘာတွင်သာသနာဝဲကိုဘုန်းကြီးခါတော့ သာသနာဝဲကိုဘုန်းကြီးခါတော့ကဘာတွင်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 သာသနာဝဲကိုဘုန်းက
ညာကျင့်ပါတယ်တရားကမနှောင်းဆန်းရေတဲ့ချဓမ္မသဘေယံဘာဓမ္မသဘေယံဒါကြောင့်ဒါနာအကြောင်းကိုခေါင်းကြီးတို့သုံးသုံးလေးလေးပြောသွားပါပါနော်ဒီညာဟောမယ်တရားလေးကိုခေါင်းကြီးကပရိဒတ်မေးပေးနေပါဆိုလို့ခေါင်းကြီးပြောမယ်ဆွတ်လွတ်ခြင်းဤဘုဒ္ဓဘုရားဗာတဲ့ဆွတ်လွတ်နိုင်မှခေါင်းကြီးပါပရိသတ်ကြီးဒီဘဝဒီအချိန်ဘုန်းကြီးတို့လည်းဒီဘဝဒီအချိန်ရောက်လာတာအချိန်ကြီးမစွန့်လွတ်ခဲ့ရဘူးလားဘဝတွေမစွန့်လွတ်ခဲ့ရဘူးလားစီးပင်တွေမစွန့်လွတ်ခဲ့ရဘူးလားအပင်မခံရတဲ့အပင်မခံရတဲ့ဆိုတာဘဝအချိန်ကြီးကာလတွေကိုစွန့်လွတ်ခဲ့ရတာနော်ဒါကြောင့်စွန့်လွတ်နိုင်အောင်ကြိုးစားရပါစွန့်လွတ်နိုင်မှဒါနာကောင်းဖြစ်တယ်နော်ဘာကောင်းဖြစ်မဲ့ဒါနာအကောင်းဆုံးဖြစ်မဲ့နော်ဒါကြောင့်ယနေ့စွန့်လွတ်တဲ့စွန့်လွတ်ခြင်းဘုဒ္ဓဘုရားအမိရှိတဲ့တရားဒေသနာတော်ကိုဘုရားရှင်ကိုယ်တော်မြတ်ရတဲ့ယောဂီတည်းသုံးတော်မူစဉ်ဘယ်ကြည့်ဘယံပိဏိသာရမင်းတရားသောတာပန်မင်းတရားကြီးအုပ်ချုပ်တဲ့တိုင်းနော်ဒီတော့သောတာပန်မင်းတရားကြီးအုပ်ချုပ်တဲ့တိုင်းကြီးနဲ့မိုင်အားဖြင့်ပြောရင်ယုဇနာအားဖြင့်ပြောရင်ကိုယုဇနာဘယ်နဲ့ယုဇနာမိုင်အားဖြင့်ပြောရင်ဒီမိုင်တယုဇနာကို12မိုင်လုံးနဲ့တွဲတော့12ဒီတရားချက်တရားချက်မှန်တော့ဝေးတဲ့ဝေးပါလိကြီးဘာပြေပါလဲဝေးပါလိကြီးကဘယ်လိုအုပ်ချုပ်တာတော့ဆိုရင်ဘုန်းကြီးတို့ဟောထုတ်လိုက်ရင်မရခင်ကာလတုန်းကရှင်းရှင်းလုံးကတော့ပေါ့โอ้ชาเนโลบุญญีโลตบ้าริอุสุตโลบ่เนาะอกุเกปาลีมังเทศโซยเนี่ยแม่มโลเวมุบ่เนาะเอ้เล่นจมุยเมมาว9000จออุสุตวิตาลีจีจีมานัมบัดเดดุภิกขะซาเลยาตอกเสยาอสาญีกาชาละเดบาริชาละนัมบัดเนอมโลกะเวဘလူတွေပေါ်တယ်။ဘာတွေပေါ်ပြည်ပေါ်ပါဗျာ။နဘတော်အဟိဝါဒယောဂဘေးတဲ့ဥစ္စတတ်တဲ့ယောဂ။တိမ်မှာတယောက်ကျူးဖြစ်ပြီဆိုရင်တိမ်လုံးကူးတယ်။ဒေဝမှာတိမ်ချင်းရင်ဒေဝလုံးဖွက်ပြင်းရင်ပဲကပြင်းရင်ဒေဝလုံးပြေတယ်။တို့တော့မစိုးသေးပါဘူး။နော်။တို့တော့မစိုးသေးပါဘူး။သို့ရလားပရိသတ်ကြီး။ဝိဒာလီကြီးမှာတခါတိုင်းကြီးကပုတ်ထုတ်တဲ့လက်ထဲဝင်နေတယ်စုပေါင်းပြီးတော့အစီဝေးကဒီဘေးကြီးဒီသူတွေရွတ်ကြောင်းလာပုတ်ထုတ်ကြတဲ့လက်ထဝီမင်းတို့ရဲ့မင်းချင်းတရား7ပါးနဲ့မညီလိုလားတဲ့မင်းတွေမစီဝေးကြဘူးလားစီဝေးလိုက်တဲ့အခါကျတော့ပရိသတ်တို့ကြီးအဲ့ဒီလက်ထဝီမင်းပေါင်း9000ကျော်တို့ဟာအလုံးမင်းရင်တရားစပါးနဲ့အညီအုပ်ချုပ်ကြရတဲ့တော်လိုက်တဲ့မင်းနော်မှန်ပါဘူးဒီပြည်သူပြည်သားတွေရဲ့ကံလေတို့ညာတော်လည်းပဲပြည်သူပြည်သားတွေဖြစ်ပေါ်လာတဲ့ကံတရားကြီးအကြောင်းတရားကြီးငါတို့နဲ့မกินဘူးဒီဘေးတွေဒီညာတွေကိုกินအောင်တို့ဘယ်လိုလုပ်ကြမလဲဆိုပြီးတော့နတ်ရဲမဲ့မှာအစည်းအဝေးထိုင်ခိုင်းဆိုဒေဒီတော်တော်ကြီးတွေကြီးညိုတဲ့ပုဂ္ဂိုလ်ကအာကျွန်တော်တို့ဆရာကြီးပြင်ဂါဂါလေးမန္တရားကြီးပြုတ်လိုက်ရယောဂါလေးအပုံပြောက်နော်ဘိုးဆရာကလည်းကျွန်တော်ဆရာကြီးကပြင်လိုက်သမှာပြီးတော့ဆရာကျော်ကတိုင်ပင်ကြီးတော့ဆရာကျော်ကအာအရှင်မင်းတို့တလွဲ့အလုံးလုံးမနေနဲ့လောကမှာအတုမရှိဘုရားမြတ်စွာဘုရားသံဃာဘုရားမြတ်စွာဖွင့်နေတော်မူပြီ။ဘာဖွင့်နေတော်မူပြီ။အဲ့ဒီဘုရားတခင်ဖွင့်ပြီးတော့အဲ့ဒီဘုရားတခင်ကိုဖွင့်ပြီးတော့အာပရိသေရာတွေတရားတော်တွေနာရယာတို့ရှိရင်ရှင်ရယာတို့ရဲ့တိုက်ပြပေါ်မှာဖြစ်ပေါ်လာတဲ့ဘေးကြောက်ပါသေးကြပဲဆိုတော့ဟာဆရာကောင်းကပ်ပြီးတော့တော်သေးတာပေါ့။နော်တခါတည်းကဝိတာလီကလည်းရာဇေကျုပ်ကိုဖယားပင့်ကိုသွားကြ။ဟောကြတော့ဘိဗိဒါရမင်းကြီးသွားတော်ဦးတယ်ကဘိဗိဒါရမင်းကြီးကသောတာပန်မင်းတရားကြီးကပြောတယ်ဗျ။သူ့ဖယားကိုဝိတာလီကြွမှာဇိုးရည်ကြတဲ့နော်။မ
ဖြစ်တယ်ဘုရားမထည့်ခင်ဘုရားမထည့်ခင်တည်းတခါတည်းများရှင်ကိုသွားပြီးဘုရားကြောက်ကြပါတော့ဘုရားနိုင်မလိုက်စုံသားကြီးလိုက်လိုက်တော့ဘုရားကဘုရားဆိုတာတတ္တဝါများကိုပြင်လာတာပွင့်လာတာမဟုတ်လားဘုရားလိုက်ပါလေလို့ကြားတော့ဟာလေလေးကတိမိဒါရမင်းကြီးကဘုရားကသွားကြောက်ရှင်ဘုရားရက်ကလေးအမြင့်ငယ်ဆိုင်တော်ဘုရားဘာလို့မလိုလို့ဆိုတော့ ရာဇဝတ်နေဝေသာဒီဟောသွားတဲ့အခါကျတော့ရပါခင်္ဃာမြစ်ဆိုတာရှိ။ဗာမြစ်ဆိုတာရှိ။ရာဇဝတ်နေအဲ့ဒီခင်္ဃာမြစ်တဲ့အောင်၅ယူသနာတဲ့ဘယ်နှယူသနာ။အဲ့ဒီခင်္ဃာမြစ်ကနေပြီးတော့တယူသနာကျတဲ့ခင်္ဃာကိစ္စလည်းဟိုဘက်ကိုသွားရင်တော့ရေယူသနာ၊သုံးယူသနာ။ရေယူသနာကလည်း၃နဲ့ပေါင်းတော့ရှိယူသနာမရှိဘူးလား။ တကယ်ရှိနေကိုယ်တိုင်ချောင်းမှန်တိုင်းနဲ့ကြည့်ရင်တယူသနာကခင်္ဃာမြစ်ဆိုတော့ဟောပရိသတ်ကြီးရေရေပြင်းကတမိုင်ဘောတယူသနာဘောနော်အဲဒီလိုသွားတော့အရှင်ဘုရားခဏဆိုင်ပါအောင်ဆိုပြီးတော့ဗိမိသာရမင်းမယားကြီးကစာလေးပို့လိုက်တယ်အရှင်မင်းတို့ဘက်ကလမ်းပြလာတဲ့ဘုရားတဲ့ဘဝသံဃာတော်900ကျွတ်နေဒီတော့မှ ဘိဗိဒါရမင်းတရားကြီးဥစည်းပြီးတော့ရာဇဝတ်ကိုဝေသာလီတန်အောင်လူတွေနဲ့ကြမာတွေကပရိဒတ်ရေဖျားကြွားမှမူလမ်းခင်တဲ့လမ်းခင်တဲ့အဟောဘုမကောင်းဘူးလားလူတွေမဟုတ်ဘူးနော်လက်ညုံကြမာတွေရောပါတယ်နော်အေးအဲ့ဒါလည်းမကဘူးလမ်းပြင်ပြီးတော့ တခါတည်းထူတည်းခင်းတည်းခင်းပြီးတော့အပေါ်ကပန်းပန်းနေခင်းဖျားကြွပါဘို့ဘာကြွပါမို့ဝေသာလီဘက်ကလည်းခါတယ်ပြန်ကြရရတာနေလားမလားဖျားကြွပါမို့နော်အဲခင်းကပြည့်တဲ့ကြတော့တခါတည်းဒီကောင်တွေဖွဲ့ပြီးတော့ပန်းနေခင်းပြီးဒီလိုပဲသူတော်ကြ ရာဇဂုဏ်ကဘုရားမြတ်စွာဘုရားကိုကြည့်ယူတော်နဲ့လက်ဟာဝိသာလီမြနာတွေကဒုလည်းပဲနှစ်သာတို့ရအောင်ဟေးဆိုပြီးတော့ဘုရားမြတ်စွာဘုရားကိုကြည့်ယူတော်နဲ့လက်တန်ဃာတော်တော်ကိုကြည့်ယူတော်နဲ့လက်လူရင်သားဆိုတော့ဘုဟုတ်ပါတော့ဟိုအောက်ကလေးကဘုံနဲ့အောင်နတ်တေဇမာတွေကလည်းကြီးကြီးပို့ပြီးဘုရားနဲ့တော့ပါတန်ဃာတော်တို့ကဲ့ဟာ ရာဇဂုဏ်ကလည်းဝေသာလီကြွားဝေသာလီမြို့တော်ကိုရောက်တဲ့အခါကျတော့လူရင်ပြေပြီးတော့ပုတ်ပြီးတော့နေလိုက်တာကြည့်မကောင်းဘူးပေါ့အဲ့ဒါဘုရားမြတ်စွာကသံဃာရှင်အနန္ဒာခေါ်ပြီးတော့စိတ္တသာလည်းသူဇောပြီးတပည့်ယူခဲ့ဇောပြီးတော့ဘာသင်ပေးတယ်လို့ဆိုတော့ယရဏတုတ်သင်ပေးတာဘာသင်ပေးတာပါလဲဘုန်းကြီးတို့ဘာလို့ပါလဲအခုကြားကြနေရလို့ကြောက်လာနော်အဲ့ဒါလေးပြောချင်လို့ယနေ့ဒီတရားဟောချင်တာနော် ဘေးရှိတာရံနေရှိတာရတနာတုတ်ကလေးနော်ပရိဒါနာတော်တတ္တံကတော်အတ္တံကတာဘုံတော်ဟာပရိဒါနာတော်ဆိုပြီးတော့တို့ရတနာတုတ်ဆရာကြီးတွေကရစ်တရားကြီးတွေကမိသားရေးမထားခဲ့ဘူးလားရတနာတုတ်ကိုနာနာကျွတ်ပေးနော်ဘုရားမြတ်စွာကရှင်အနာဒါကတပိတ်တည်းတည်းပြီးရေးတည်းပြီးတော့ကဲ ဆင်းသာကြတိုင်းတုံးကြကာယမတိဝေသာလီကြီးတဲ့တခါတော့ဘုရားညွှတ်လိုက်တာဘုရားနဲ့ကတမာရီကြွာလာတယ်ဆိုတော့ဟိုနတ်မြတ်နာသားတွေဆင်းလာတော့အောက်ကဘလူတွေလည်းအကုန်ကြီးလို့ပရိဒေါ်ရေနာရတဲ့အတွက်ကြောင့်တဲ့တခါတည်းကပရိဒေါ်ရေဘေးရန်တွေကြောက်ဝေသာလီကြီးတော်တဲ့ဘုရားမြတ်စွာခြေတော်ချတယ်ဆိုရင်ပဲပရိဒေါ်ကြီးနဲ့ပောက်ကရဘုဒ္ဓမိုးတယ် စုတ်ချင်မှဘိုးစုတ်ချင်မှဘိုးဆိုချင်မှဆိုတာလေမဆိုချင်မဆိုဘူးတဲ့ရွာချလိုက်တာအပေါင်းပုတ်တယ်ကိုပြောပါတော့ကဲဝေသာလူကြီးဘေးလုံးမှမကင်းဘူးလားဗျာဘာတရားပါလဲယရဏတုတ်ဘာတရားပါလဲဆရာပါဗျာအဲ့ဒါလေးအာကိုပြီးရုပ်ဖို့ကနေ့ပြောနေတယ်နော်ဘုန်းကြီးတို့ဒီလိုကြားရကြားနေရတယ်ဟိုသားကဘာတဲ့ဒီသားကဘာတဲ့နော် ရေကြီးရတဲ့ရေကြီးတာရမှာဆိုတော့ဘုန်းကြီးတို့အလွန်ကြောက်စရာကောင်းတယ်ညာညွန်ကားပါတယ်စိတ်ကြီးစိတ်ကြီးတယ်နော်ဒါကြောင့်ယရဏတုတ်တံလေးရုပ်ချွတ်ကြဖို့ဘာတုတ်တံလေးဆရာပါဗျာ
เอ้อไอ้ล่ะนี่ยกกว่าพี่รอไปเบี้ยยันนี่จောက်ได้เลยจ้ะเนาะเออไอ้เนี่ยนี่พญาเชิญกรอมเนี่ยจั่วลาได้อาการจ้ะแล้วเก้งน่ะเนี่ยจ้ะนักศึกษาเนี่ยพญาเปิ้ลล่ะโหสถานนี้โกวาริกานกานี่บาดาดีเลยจ้ะสอบีญาติเนี่ยอายุยุบไปជីไล่ฮะพญาเนี่ยก็จั่วลาฮะสุบีတော့နဂါမင်းကြီးလည်းကနဂါကြီးကလည်းသူတို့ဖယားတဲ့ကသံဃာတော်တွေသူတို့နဂါကြီးပဲပြီးတော့ပူဇော်ကြတဲ့ပြိဿကြီးအဘွယ်မကောင်းဘူးလားမှန်ပါဗျာအဲဒီဝေသာကြီးကလည်းညာတို့ပြန်ကြောက်တော့ဝေလူမွန်ကြောက်တိုက်ပြီးအဲ့ဒီမှာသံဃာတော်တွေခတ်နှမ်းရဓမ္မသာလာတစောင်းပါလေသံဃာတွေစုယုံပြီးတော့ကိုရောကြီးတစ်ပါးကပြောတယ်အောဟောဒသဘာဂဝတော်ခေငါယံဩရာဒုဇာပါရာဒုဇာအထာယောဇနာဘူမိဘာဂောနေနိသာဒနိသာသမံကတဝဝါလူကာယဟောပိရိဇဝပုဗ္ဗေယေသေသာတော်ယောဇနာပမနာခေငါယံဒါနာဝနေဘရုမေဟိသေသာတယာဝအကလိဒပဝနံဒါဝသတ္တာနိသတ္တာနိဥပ္ပိတာနိဘုရားဘဂဝါဘဂဝါတော်မြတ်စွာဘုရား၏အာတုဘာဝဘုဒ္ဓကုအာတုဘောဆိုတာကအဟောလက်ပြောက်သိပြီးတော့အာဇီဝကောင်းတယ်ဆိုတော့ဘုရားကြီးတပါးသရစပြုတ်တန်ခါးရေစယုတ်စယုတ်နဲ့စယုတ်ပြီးတော့ဓမ္မသာလာကြောင်းပါအရှင်ဘုရားတို့တဲ့မြတ်စွာဘုရားရဲ့တို့ဆရာဘုရားရဲ့ဘုဒ္ဓကုအာတုဘောဆိုတာပြန်အရှင်ဘုရားတို့သေးသေးချာချာတွေ့ရတာလို့ဆိုရင်တော့လက်ကြောင်တီးပြီးတော့အာဇီဝဲကောင်းတယ်ဆိုတော့ယာကျင်ဘုံကြောင့်ပါတဲ့ကဲတို့ဖရာတင်းတော့ဩရိကရရွေဩရာတော်စာရာရဂျိုဘက်ကရှိရင်တော့ငါယူရာပါရာတော်စာဝေသာလီဘက်ကရှိရင်တော့သုံးယူရနာအထယောတောဘူဝိဘကောရှိယူရတာတိုင်တိုင်းနေစာတရားရခေါ်တော့ဌာနေစာညရာရာကုန်တော်ပမအိုင်းဤအညောကတဝါကရုံတို့သာတဝါကရုံတိလူရေနတ်တိဇမတိကကောင်းစွာမသွေးနာမြင်တော်မူရပါပေကုန်တည်းသောတော်ကပြောတော်ရှိယူကနာဘယ်နဲ့ယူကနာပါလဲဆက်နေရှိနေ96ရေးပြီးယူကနာအနည်းငယ်မရှိရဘူးဘလို့လေလားပြန်လဲဆိုရင်လူတွေနဲ့တည်းဇမာတွေတောင်းကင်းတာ။ဘာဖြစ်လို့ကိန်းတာတော့ဖရားတဲ့ကောင်ကသံဃာတွေကြွမှာပေါ့။နော်။ဝါလူကာယဩဂိရိတဝါအပေါ်ကသဲရီသူကြံတဲ့ဝါလူကာယတဲ့လို့ပြောဩဂိရိတဝါသိကြံပြီးတော့ဘုဗ္ဗေသင်္သာတော်အဲ့ဒီသဲရီသူထားတဲ့အပေါ်မှာတခါရင်အပန်းကြီးဒုပစုညက်ပေါ့။ရရမြပန်းနေအကုန်လုံးခုပြီးတော့ပရိသတ်ကြီးပန်းချင်းပြီးတော့ဖယားကိုကျူတာပန်းချင်းပြီးတော့ကျူတာဘုရားရှင်ဘုရားရှင်သင်္သာတော်ယောဇနာပမန္တတယောဇနာတန်ခင်းညာရမီဥရကံရေပြန်လုံးကိုလည်းနာနာဝနေအထုတော်ကြပါစေဘယ်တော့မှကြာပါတို့ဖြင့်သင်္သာတော်ဘုရားကိုရပြန်လာခင်ဗျားမျိုးတွေကြတော့လေးလေးကောင်းကြီးဖွဲ့ပြီးတော့အဲ့ဒီအပေါ်မှာအစင်းအမျိုးမျိုးအယောင်အမျိုးမျိုးကာရာမျိုးမျိုးရှိတယ်။အေးဘရုံမှာကြာပန်းနေတဲ့အောက်ကခံပြီးတော့ခင့်ပြီးတော့ဖယားကိုကျူတာ။တော့ဖယားဘုံမရှိဘူးလားခင်ဗျာ။ယာဝအဂရိတဝါနာအညာအဂရိတဝါနာတာနိသတ္တာနိသတ္တာနိအတ္တိယေနိနတ်တိသူနိဓမ္မာတိရောကောဩတိတာနိသောဇာမသွေစိုက်ထူ၍ဘုရားရှင်ကိုယ်တော်မြတ်ကြီးအားပူဇော်ခဲ့ကြပါပေတော့သတည်ပူဇော်ကြပူဇော်မှုအတုပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကသူ့အကြောင်းပြောနေတဲ့ဘာသာလေးပြောတာဒိဗ္ဗဇာတုဒိဗ္ဗသောတာနဲ့လှန့်ကြည့်ဘသူတွေလည်းနဲ့ပါကြောင်းပြောနေတာဆိုတော့ဓမ္မသာလာတော်ကကိုရောကြီးတပါအာကောင်းကောင်းနဲ့ဘုရားဘုံတကူကြောင်းပြောဟောဘုရားကသိသဗ္ဗိဓိရရှင်ညာနဲ့အဲ့ဒီပုဂ္ဂိုလ်ရဲ့
딴다는아띠아띠씨라이서바르미옌네리게바옌네리래마디아리호자옌이고로리데메데보로야자로바베사나라쪼랑여자로바베로바야삐레다장바야옌고로미야가에디나가리수용비로바야보르고지레정겨니레야고바야쪼아도와로ဖယားကြွလာတယ်ကြွလာတယ်ဆိုတော့ဓမ္မသာသာတော်သိနေတဲ့နေရာလေးမှာအခင်းလေးခဲတော့ဖယားကမွေးရှင်သာတော်ငါဖယားကြွလာတော်မူလာတဲ့အချိန်ဘာတရားဘာစကားတွေနဲ့ဆွေးနွေးပြီးတော့ပြောနေကြတာတော့လို့ဖယားကသိတယ်မွေးတာပဲပြည်ရဖယားကသိရတယ်မမွေးဘူးလားဒီတော့ကိုရောကြီးကယာတိကြွားနေဝေသားလေးဝေသားလေးကလည်းယာတိကြွားတော့ဖယားဘုန်းကြီးရဲ့အကြောင်းပြောပြရပါဗျာဗျာတို့ဖယားရှင်ကိုယ်တော်များဘုန်းကြီးတော်မူတဲ့အကြောင်းနဲ့ဘုရားကိုအာနုဘောကြီးတော်မူတဲ့အကြောင်းနဲ့တပည့်တော်တို့ပြောဆိုနေကြတာပါဗျာလို့ဆိုတော့ဖယားကအယံဘိသဝေအာနုဘဘောမေတ္တာဗုဒ္ဓံဥပဝေနနိဗ္ဗာန်တော်နာနာဂတိဝပြမအနုဘဝေနနိဗ္ဗာန်တော်အပိသာသောပုဗ္ဗေအပမတ္တကပရိစ္ဆာကဘာဝေနနိဗ္ဗာန်တော်ဘိကဝေရှင်နာယတော်အယံဘုဒ္ဓဝိသေသောဇာတိတို့ကလည်းဝေသာလူဝေသာလူကလည်းယာညိုကြွတဲ့အခါကျတော့နတ်တွေဇမတွေကမဘယပူဇော်ကြတဲ့ပူဇော်မောသူစီမေတ္တာမှာဘုရားရှင်ကိုယ်တော်မြတ်ကြီးအာရုဘဝေနဘုဒ္ဓကိုအာလိုဘောကြောင့်နိဗ္ဗာန်တော်ဖြစ်တာမဟုတ်ဘူးတဲ့ဘုရားပါရှင်သားတို့ရာဇဝတ်ညဝေတာလူဝေတာလည်းညရာဇလူငါဘုရားချတော်ရှင်သားတို့ကပြောတယ်ငါဘုရားဘုန်းကြီးတယ်အာလိုဘောကြီးတယ်တကောကြီးတယ်လို့ပြောရယ်ကွယ်အဲ့ဒီဘုဒ္ဓကိုအာလိုဘောတွေကငါဘုရားရဲ့ဘုဒ္ဓကိုမဟုတ်ဘူးတဲ့ဘုရားပါပရိဒါကြီးဘုရားရဲ့ဘုန်းတော်ကိုဟုတ်ရလားဒါပြည့်ရဲ့ဘုသူ့ရဲ့ဘုန်းတော်ကိုလို့ဆက်ကြည့်ရအောင်နာဂဒေဝဗြဟ္မာနုဘဝေနသာနာနကဗြဟ္မာတို့ရဲ့ဘုန်းတော်ကိုအာနုဘောကြောင့်နာနိဗ္ဗာန်တော်ဖြစ်တာမဟုတ်ဘူးတဲ့အာဘုရားရဲ့ဘုန်းတော်ကိုမဟုတ်လို့နတ်တွေဗြဟ္မာတွေရဲ့နဂါးတွေရဲ့ဘုန်းတော်ကိုလားဆိုတော့ဘုရားကစေတရောအေနတ်ပြည်မြမာရီနဂါရီရဲ့ဘုန်းတော်ကိုလည်းမဟုတ်ဘူးတဲ့ဒါဖြင့်လည်းဘာဘုန်းတော်ကိုအပိသာကိုစင်နေတော်ကပုဗ္ဗေရှိကာလသမယတော်ကအဘမတကပရိစ္ဆာကဘဝိနာဘာမှမပြောပါလောင်းတဲ့ဝတ္ထုပစ္စည်းလေးကိုဇေဒီတော်အားလိုရခဲ့တဲ့ကုသိုလ်ကောင်းမှုကြောင့်နိဗ္ဗာန်တော်ကောင်းသောမသွေဖြစ်ပေါ်၍လာပါသေးသောသတည်းသာသာသာစေတရောတဲ့ရာဇယောကလူဝေသားလေးဝေသားလေးကလည်းရာဇယောအသွားအပြာနတ်တွေဇမားတွေနဂါးတွေကပူဇော်ကြတဲ့ပူဇော်မှုအတူဟာမာဖယားရဲ့ဘုန်းတော်လည်းမဟုတ်ဘူးတဲ့နတ်ဒီဇမားရဏကားရဲ့ဘုန်းတော်ကိုလည်းမဟုတ်ဘူးပဲတဲ့စစ်စစ်တကယ်တမ်းပြောရမယ်ဆိုရင်ငါဘဝတစ်ခုလုံးကဘာမှမပြောပါတော့တဲ့ဝတ္ထုပစ္စည်းလေးတွေကိုဇေယျာအယုံယုံကြည်ကြည်လေးလေးစားစားလှူဒန်းခဲ့တော့နော်ဇေယျာပစ္စည်းကလေးလှူဒန်းခဲ့လို့လေရတဲ့တို့တရားနာပရိသတ်အပေါင်းတို့ကောင်းတို့မာနမင်းတို့မနောမင်းဆံတို့သင်ရဲကြဓမ္မရပင်သွားမယ်လို့လာရင်းနဲ့အလားမဘုရားမဘူးရဘူးလားမှန်ပါဗျာအေးဘုရားဘူးတော့အောင်လို့ဘုန်းကြီးပြင်ပေးတယ်နော်ဘုန်းကြီးဘုရားဘူးလို့ကုလို့ရအောင်နော်အဲဘုရားဘလို့ဘူးရတယ်လို့ဘလို့ကြည်ညိုရတယ်လို့ဆိုတာလေးပြီးပြီနော်အေးဇီတိတွေ့တော့ဘလို့ဇီတိဘလို့ကုလို့ရပါတော့ဘလို့ကုလို့ရအောင်လို့ရပါတော့ရေးမကြည့်ဘူးလားလေမှန်ပါဗျာအေးဟောဒီတော့ကိုရောလေးကတပားကထချက်နမယာမနေတာအပမတကပရိစ္ဆာကဇာနာမဘာလေးဇဘုတော်ကြည်တော်မူသည်များသောဘုရားမယာတပြည့်တော်တို့သည်ဒါအပမတကပရိစ္ဆာကသို့အနည်းငယ်များသောဝိတုပစ္စည်းကိုဈေးတော်အားလှူရတယ်ဆိုတဲ့အကြောင်းကိုနဇာနာမတပြည့်တော်တို့ပုထုရှင်ပြည်ပြည်တဲ့လုံးဝမသိပါဘူးဘုရားပရိသတ်ကြီးတန်ဃာတွေကမသိဘူးတဲ့ပြေကြောင်းဒုပရိသတ်ကောသိသလားမသိပါဘူးဗျာမသိတာဆိုတော့ဟောနေအချင်းဆုံးပဲเนาะဟုတ်ကလားဓမ္မကြီး
ကျေးဇူးပါရွာတိုင်းဘုန်းကြီးတွေပါရွာသားတွေများနေကြတော့ရွာထိတ်ရွာဦးမတ်တာဆောက်ပြီးဘုန်းကြီးသွားပဲလိုက်တာဒီတော့ဘုန်းကြီးကမေးတယ်ဟေးဒီကနေ့ငါဟောပါတရားသိလားဆိုတော့မသိတော့မသိပါဗျာမသိတာသူဟောနေရှင်းကုန်တာပေါင်းကြောင်းတာကတော့တော့ဝတ်သူပြမယ်ဆိုပေါ်သွားကတော့ပဲပါသွားတယ်နော်နောက်တော့သတင်းကြောင့်ကြတာတခါရွာလည်းကောင်းမတ်တာဆောက်ဘုန်းကြီးသွားပြတရားနာရလို့ပါဗျာတိလာလေးသိပြီးတော့မေးတယ်ဟေးဒါကလေးသာဟောမတရားတိလာဆိုတော့ရှင်ဘကဘကမတိပါဘုရားဆိုပြန်ကြွတိပါလေဘုရားရှာအောင်ဆိုတော့တိပါလေဘုရားတိလာလို့တော့ဟောနေချင်းကုန်တာပြန်ရတော့ပေါ့ကြောက်တာဆိုပြန်သွားနော်ဒါနဲ့မကျေနပ်ဘူးနောက်တစ်ခါကျတော့ဘုရားသားတွေကမန္တဆောက်ပြီးဒီပါလေကောင်ဘုရားတရားဟောကြွတော့မှာဆိုပြန်သွားပြန်သွားတော့လည်းဒါရဝိကမေးတယ်ဖြစ်ရတာတော့ဘာဟောမတရားသိလားဆိုတော့ဒီဘက်ကပရိသတ်ကသိပါရဲ့ဘုရားဒီဘက်ကပရိသတ်ကမသိပါဘုရားဆိုတော့သိတဲ့သူကမသိတဲ့သူဟောပြလိုက်ကောင်းကြောင်းကသရဝဲသိကြမယ်နော်ဒါကြီးတွေဒီနေ့လည်းအဲ့ဒီပုံစံကိုသိလို့ရမှာကြားတယ်နော်ဒီတော့ကိုရောကြီးတွေကအနည်းငယ်တော့ဟောထုတ်ကြည့်စည်းလေးတွေလူရမ်းပါတယ်ဆိုတဲ့အကြောင်းမသိဘူးဘုရားတဲ့သာရုံတော်ဘုရားတတ္တကရေလူကြရာမြန္တာသာလျာမဗာနေရသောဘယယတ္ထာယတ္ထာယေနာယေနာဘဂာရိနာအရှင်သောအကြမြတ်အနည်းငယ်သောဝတ္ထုပစ္စည်းတည်းလူရတဲ့ဆိုတဲ့အကြောင်းကိုထိုအကြောင်းကိုတာအပမတ္တကထိုအနည်းငယ်သောဥစ္စာပစ္စည်းလူရတဲ့ဆိုတဲ့အကြောင်းကိုဟောပြမယ်ဆိုရင်ယတ္ထာယတ္ထာယေနာယေနာဘဂာရိနာအရှင်သောအကြမြတ်ရသောဘယကဟောပြမယ်ဆိုရင်တာအပမတ္တကပရိစ္ဆာကထိုအနည်းငယ်သောဘုဒ္ဓပစ္စည်းလေးကိုဈေးပြီးတော့အလှရတဲ့ဆိုတဲ့အကြောင်းကိုဇာတိယာမတပည့်တော်တို့သိခွင့်ရပါပါဘုရားသိရပါပါဘုရားဘဂဝါယသဗျာတာရုအာယာဇာမိတောင်းမမာဤတော်တပည့်တော်တို့အားတထာဂတဒိနာဒိနာဘဂဒိနာတို့သို့သောခြင်းရာဖြင့်သောသောသောခြင်းရာကြဖြင့်ယသောဘုရားကဟောပြမယ်ဆိုရင်ဒါအပမတကပဋိစ္စကထိုအနည်းငယ်များသောဝိတုပစ္စည်းလေးကိုဇေဒီရောလူသားတို့ရဲ့အကြောင်းကိုပဋိတုကရုဏာရှင်ရှုဟောပြတော်မူပါအရှင်မြတ်ကြီးဘုရားပရိသတ်ကြီးကဘုမာကိုယ်တော်ကြီးကတရားတော်တော်ကြီးလေးတယ်။နောက်နေ့မှဆက်ဟောရရင်မကောင်းဘူးလားဆရာကြီးတို့။ဟမ်။အဲဘုမာကိုယ်တော်ကြီးကတရားတော်တယ်။အဲ့ဒီဒီတော်အနည်းငယ်ကလှူဒါန်းနေဆိုတဲ့အကြောင်းလေးတပည့်တော်ကဟောပြပါဗျာလို့ကိုတော်ကြီးတွေကတရားတော်တော်။တရားတော်တော်မှဘုရားရှင်ကိုတော်မြတ်ကသင်္ခသတ်အကျဉ်းလေးပြောပြတယ်ဘုရားဟောတဲ့အကျဉ်းလေးကဘုန်းကြီးကပုံပြီးတော့သင်္ခေပအကျဉ်းလေးပြောပေးတယ်လက်မသွားလည်းဘူးနော်ဘုဒ္ဓမုခပိသဝေတက္ကသီလယံသင်္ခောနာမပြမနောအမြမနမဟောတိတတပုံတော်သုတိမောနာမသောနာသောသုတိတိဘောဝိညာသေကဝေစိတယံတော့ဘုဒ္ဓဘုရားရင့်တဲ့ပြဖို့အကြောင်းသူဆိုတာကတက္ကသီလာယံတက္ကတောပြိ၌ပဲပြီးတဲ့သင်္ခောနာမသင်္ခမိသောမြမနလောလူတော်များစစ်သည်ဟောသည်ကောင်းသောမသိဖြစ်တဲ့ဘုရားကြီးဖယားကရှိကားတော့ကွာတက္ကတောပြိမာတဲ့ရှင်းသားတော့သင်္ခမိရှိတဲ့ပုံနာမဖြစ်ခဲ့ကွာဒါတာတို့သင်္ခဘုံနာရှင်ပုံတော်သာဆိုတာကသောတာပန်သုတ်တေဒီရော26နှစ်သားအရွယ်လို့ညွန်ပြအပ်သောသုတိဘောနာမသုတိပါမူရှိသောမာနဝမာနဝသုတေဒီဟောတိဖြစ်ခဲ့ဘုရားကြီးအဲ့ဒီအဘွားလုံးကကွာတဲ့ငါဘုရားလုံးမှာသားတယောက်ရှိတယ်ကွာအရွယ်အားဖြင့်26နှစ်ဘယ်နှစ်အရွယ်အားဖြင့်26နှစ်နာမည်အားဖြင့်သုတိပါလို့ခေါ်တယ်ဘယ်လိုခေါ်ရလဲ ဒီတော့ငါသားလေးဆက်ကြောင်းနေဆိုတော့ပညာပင်မပဲလို့ဆိုပြီးသားလေးပညာတယ်လို့အဲ့ဒီဘောကဘုရားတို့ဘုရားအလောင်းတော်ကြီးကဆိုင်းရတာလားမဟုတ်ဘူးစားနိုင်တောက်နိုင်ရုံလေးတည်းသားလေးရောက်ပညာတင်ဖို့ဇယိတ်တော်မရှိဘူးတဲ့အရိတ်တိုင်းကြီးနော်စ
ဒီခါတော့လက်ချောင်းနဲ့သားတော်မှာပညာသင်တဲ့ပရိသတ်ကြီးယခုတော့ဘုန်းကြီးတို့ငါးနှစ်သားဆိုကြောင်းဖို့နော်ငူယူဆုံးသုံးနှစ်လောက်ဖို့နောက်တာအဲ့တရားတော်ဆိုရင်ပရိသတ်ကြီးပကတိကသာသနာ့ကိုကြိတ်ရောက်ပါတယ်နော်အေးတစ်ဆက်ကြောင်းနဲ့သားပညာသင်မဲ့တော့ဈေးမရှိတော့ပညာသက်သေးမရှိတော့ဟာဘုရားတဲ့ပြည်ကြီးငါနဲ့အတူတူတည်းအတူတူစားခဲ့တဲ့ငါတို့ရဲ့ပန္တိဘုံသားကြီးရှိတယ်ကွာမသားရမင်းအဲ့ဒီဘာရတ္တိကြီးကပန္တိဘုံသားကြီးကပညာသွားသိရင်ငါသာလီရေးပြီးတော့ပြေးလိုက်မယ်အခြားခြားတုဒ္ဒါနေမှာတော့ဇတ်တော်တွေမှာတော့ဘာရတ္တိကြီးကပြီးတော့တက္ကသိုလ်ပညာကြီးဒီဇတ်တော်မှာမဟုတ်ဘူးတက္ကသိုလ်ကြီးကနေဘာရတ္တိပညာကြီးသွားကဲဒီကလေးအနည်းငယ်ပြေးပြီးတော့သုတိမာလေးပညာသင်သွားတာဗာရာဏစီပြေရောက်ဒေတိယဗာဏိဘုရားကြီးနဲ့တွေ့တော့မင်းပဲလာလဲကွယ်ဆိုတော့စာလေးပြလိုက်တော့ဟာငါလည်းလေချင်းသင်္ခဘုရားရဲ့သားပဲတဲ့ဒီတော့ငါတကယ်ရင်သားဆိုရင်ငါသားပဲတဲ့ဘလောက်ရင်ကြီးလို့ပရိသတ်ကြီးဘလောက်ရင်ကြီးလို့နော်ကြည့်မှုတွေခေါင်းလာတာငါတကယ်ရှိရသားငါသားပဲပြီးတော့မင်းငါအိမ်ပါနေငါအိမ်ပါသာငါအိမ်ပါပညာတဲ့ငါဒီလားမှာနေခွဲ့အတေဝါဒီကတပည့်အနည်းနဲ့ပညာစင်ဘာတပည့်အတေဝါဒီကတပည့်တပည့်တစ်မျိုးရှိနာမတေအတေဝါဒီကတပည့်ဆရာရမဒီဆရာရဲ့ဝိယဝန်းစလို့ဆရာကျွေးတာသာပြီးတော့ဆရာကပညာသင်တာကိုအတေဝါဒီကတပည့်လို့ခေါ်တယ်။ဇဏအတေဝါဒီကတပည့်ကြီးပညာသင်ပေးဆရာကျွန်တော်သိနေတယ်ပေး။အဲ့ပညာသင်ပေးတာရခုခေတ်ဆယ်ရန်ကျူရှင်နေအဲ့ဒါပဲ။နော်။ဟုတ်တယ်ဘလားပရိသတ်ကြီး။ကျူရှင်ကောင်းနေမဆောင်ပေးရတယ်မော်လား။အေးအဲ့ဒါဇဏအတေဝါဒီကနော်ပညာကိုဥစ္စာနဲ့ဘဝရဘုလားအေးအတေဝါဒိကတပည့်အနေဖြင့်ပညာသင်လိုက်တာအောင်မလီညာညာနဲ့ချက်ညာညာနဲ့သင်တယ်သုတိမှာပါညာသိကောင်းရွှေဘွက်ထဲကိုစီတဲ့ထားတယ်လို့ပဲတဲ့ပရိသတ်ကြီးရွှေဘွက်ထဲကိုစီတဲ့ထားလို့ရှိရင်စီတွေကြောက်ပြက်ပြီးတော့မသွားဘူးလေပရိသတ်ကြီးမြေဘွက်ထဲကိုစီတဲ့ထားမယ်ဆိုရင်စီတွေကမြေဘွက်ထဲသိပြီးတော့ဝယ်မသွားဘူးလားเอ้ยชวยกว่าแกสีลောက်อยู่ดอดาละโตเด้ทุติมาสาเปลี่ยนไล่ดาปริสาจีเนี่ยดุญญะเนี่ย3เนี่ย4เนี่ยลောက်เปลี่ยนได้สาโกธรรมะนี่ตะนิดจ่อจ่อลောက်เนี่ยเปิดแต่ก็3บုံတော့ไม่รู้จ้ะไอ้นี่แค่ก็တော့พุทธีโตเวรินทร์3บုံเด้พา3บုံเด้ 3 บုံมาครับตะนิดจ่อจ่อแล้วเนี่ยตัดเลยทุติมาไม่ต่อรู้ล่ะဘာရတဲ့သူပြည်လူကြီးသားတွေကအာဟောရဲ့တဲ့ဘေးရင်သုံးမုံကိုနေ့အနည်းငယ်လေးနဲ့လာပြီးငယ်လေးနဲ့တတ်အောင်ပင်နိုင်တဲ့သူတီမတဲ့နာမည်ကြီးလိုက်တာဘာရတဲ့လေးမှာနော်ဘုဒ္ဓကတုပြည်သားပညာသင်ပြီးတော့လာတာတဲ့သူတီမလေးဘေးရင်သုံးမုံကိုနှုတ်တဲ့အာကုန်ရတယ်ပြီးတော့အဲ့ဒီဘေးရင်သုံးမုံကိုရတာဆရာကြီးပြန်ပြီးတော့အစကနေအလဲအလဲကနေအဆုံးချအလဲကနေပါရှာအဆုံးချလို့ခရနော်ဘယ်ဒီမှာအစအလဲရှိတယ်အဆုံးမရှိဘူးလေနော်ဒီတော့အဆုံးချမရတော့ဆရာကြီးသွားပြီဆရာကြီးဆရာကြီးပြန်ပြီးတော့ဘေးရန်သုံးပုံအစတွေ့အလဲတွေ့အဆုံးမတွေ့ဘူးဆရာဆရာကြီးအဆုံးလေးသင်ပေးပါဦး။အေးအဲ့ဒီအဆုံးဘာလဲမသိဘူး။ဆရာမှမသိတာဘယ်လိုတင်မလဲ။နော်။ဒါဖြင့်ဆရာအဲ့ဒီဘယ်ရင်အဆုံးဘယ်သူတက်ဘယ်သူသိ။အဲ့လိုဆရာတိုင်းတော့ပြောနေတော့အေးကြီးကပြစ်စိတ်ကပို့တာပို့တော်ကြီးကြွားသွားတယ်တော့အဲ့ဒီကိုတော်ကြီးတော့ပြစ်ကြည့်မှာပေါ့။ဆရာဆိုကျွန်တော်လိုက်ပေးတယ်ဆိုရင်အေးလိုက်ပေး။ပြစ်စိတ်ကပို့တာပို့တော်ကြီးသာသနာ့ကိုဆိုတော့ပြစ်စိတ်ကပို့တာပို့တော်ကြီးလေးဝင်တယ်။ဆုံးကံကြွားတာအရင်အခဲလေးလိုက်ကြည့်ညုံညုံထိတ်ဘုန်းဇေယတောင်းသားရောက်တဲ့ခါကျတော့ခဏနားတဲ့နေရာလေးဝင်းချစ်တော့ပြီအရှင်ဘုရားရှင်ဘုရားတပည့်တော်ရှောက်ဆရာကြည့်တော့ပါဗျာအဲ့ဘာတော့တရားတော်ရှောက်ဆိုတော့တပည့်တော်ဝေးနေတဲ့နေဗျာ
ဘေးရမအစတွေ့တယ်အလဲတွေ့တယ်အဆုံးမတွေ့ဘူးအရှင်ဘုရားဘေးရင်တတ်အတတ်တာပေါ့ဘေးရင်အဆုံးတော့သိလားဘုရားဟာသိတာပေါ့ဒီလိုဆိုရင်ရှင်ဘုရားအဲ့ဒီဘေးရင်အဆုံးမလေးသင်မေးပါဘုရားဒီလိုဆိုတော့ဖိဒိကဘုရားတော်ကြီးရဲ့ဈေးကတည်းကဲဒီကတော့ငါတို့ခိုင်းရတဲ့ဆောင်ဝတ်တင်ကဝတ်မယ်ဆိုရင်တော့အဲ့ဒီဘေးရင်အဆုံးပါသင်ပေးတယ်ဒီတော့ငါခဏပဲဗေဒင်အဆုံးသင်ပေးပြီ။ငါပြန်လူထွက်ပါပဲဆိုတော့စိတ်ကိုယ်နဲ့တခါကြီးဗေဒင်အဆုံးရပြီ။အဲ့လိုဆိုရင်အရှင်ဘုရားတော့ပြီးတော့လိုက်ပြီးဝတ်မှာဗျာ။ဖာယေတာသံဝတ်တဲ့ငါဝတ်ပြီးတခါလာပိစေကဗုဒ္ဓကိုရောမြတ်ကြီးကြီးဆိုတာကကိုယ်တိုင်းနာလျင်သစ္စာလေးပါးကိုရအောင်ဖြစ်နိုင်တဲ့အားထုတ်နိုင်တယ်။သူတော်ကိုသစ္စာလေးပါးသိအောင်မြင်အောင်မဟုတ်နိုင်ဘူးတဲ့ပရိသတ်ကြီး။နော်ပိစေကဘုရားဆိုတာကိုယ်ပိုင်တော့သစ္စာလေးပါးသိအောင်ရှင်းနိုင်တယ်သူတော်ကသစ္စာလေးပါးသိအောင်ဟောနိုင်ရတာသစ္စာလေးပါးဟောနိုင်ဘူးလေဒီတော့ဘယ်လိုသင်တော့ဆိုတော့အာဝိသမသာရိကကျွတ်ယဟန်ဆိုတာဒီလိုနေရတယ်ဒီလိုသွားရတယ်ဒီလိုနေရတယ်ဒီလိုထိုင်ရတယ်ဟုတ်ကလားဟဲ့ယဟန်တို့ရဲ့ကျွတ်ကလေးပဲသင်ပြတနေ့သင်ရိုးရိုးတနေ့သင်ပေးပါပါပဲဆိုပြီးတော့မျော်လင့်ချက်ကလေးနဲ့နေရင်ပြန်မကြမီသမာဓိအာကောင်းလာပြီတကားလားသုတိမာလေးသစ္စေကဗုဒ္ဓအစစ်ဖြစ်သွားပြီသုတိမာဘာဖြစ်သွားသစ္စေကဗုဒ္ဓဖြစ်သွားပြီစောစောတကားတော့ဘာကြီးလားကဝိသေသဝတ်ပြီးတော့နေတယ်သစ္စေကဗုဒ္ဓအတုပဲဖြစ်နေယခုတော့အစစ်ဖြစ်မသွားဘူးလားအစ်စ်ပြည့်သွားတဲ့အခါကျတော့ဟာသူဒီမာလေးဗာရာဏစီထဲမှာပြောတယ်။ပညာတော်တဲ့ကလေးလေးအရွယ်အချင်းငယ်ငယ်လေးဘယ်လိုတော့မို့နှစ်ကလေးအနည်းငယ်နဲ့ပဲဒီတကားလားယခုပိစိကဘုရားဖြစ်တယ်လို့ဆိုတဲ့သတင်းကြားရွရွာတဲ့သုံးပါးကျော်လာတဲ့အခါကျတော့ပိစိကဘုရားငယ်ငယ်လေးဆိုတော့ပရိသတ်တွေကြီးရွသူပေါ်မှာပေါ့ဗျာ။ဟုတ်ကလားဟဲ့အာကြီးညိုလိုက်ကြတာတခါတည်းကလောင်းလိုက်ကြတဲ့ဆောင်းကြီးညိုလိုက်ကြတာဗျာတညိုလုံးကံသိကောင်းကြတာပဲနော်အဲ့ဒါလို့နေရင်နေရင်လည်းအဲ့ဒီသုတိမပိစေကဗုဒ္ဓကိုတော်လေးဘဝဟောင်းတော့ကအသက်ရှင်ကြောင်းအနာမေကြောင်းကောင်းမှုနေခဲ့တယ်အသက်ရှင်ကြောင်းအနာမေကြောင်းဘာကောင်းမှုတော်ဆိုရင်တော့အမိအဖဆွေရင်းမျိုးရင်းယုံသေးရတယ်ကွယ်အဲ့ဒါမှအသက်ရှိတာအသက်ရှိတာနော်ဟိုအဘိဝါဒနာတိဋ္ဌနိစ္စဟောတာပစာကြီးတော့စတ္တရောဓမ္မဝေါဒံတိအာယုဝေါတော့ဒုက္ခပလံလို့မဆုံးဘူးလားကိုယ်လည်းအသက်ကြီးတယ်ဘုံကြီးရဲ့ပုဂ္ဂိုလ်တွေကိုယုံသေးတယ်အာယုဝေါဒဒုက္ခပလံအကျိုးဘယ်နှမျိုးလေးမျိုးရတာနော်ဟာဟိုလာတော့ဖေးလာတော့အမေလာတော့ယုံသေးတယ်အခုတော့ဟောပါဘုန်းကြီးတို့တိုင်းကမှာဖြစ်တယ်ဘောကသာသမီကမိဘညာလို့ပြီဟုတ်ကလားအေးမိဘခြေောက်တဲ့ကားနေကုန်ပြီဒီတော့အကျိုးလေးကိုဆုံးရုပ်ပြီးတော့မနေဘူးလားဖယားဟောင်းနေပြင်းချောင်းဟောင်းနေပြင်းဇေယဟောင်းနေပြင်းရေတွင်ရေကနေပြုတ်ခဲ့ပရိသတ်အသက်ရှင်ရင်ဘာရှင်ရင်ရဲ့အဲ့ဒီကောင်းမှုနေတဲ့အတွက်ကြောင့်တဲ့သူတိမကိုတော်လေးအသက်လက်ထဲမှာပြည့်ခဲ့လေမှာပဲပရိနိဗ္ဗာန်စံတော်မူတဲ့ယဉ်ကြည့်အောင်ပြောရတာပရိနိဗ္ဗာန်စံတယ်ဆိုတာသိတာပဲမဟုတ်လားမှန်ပါဗျာတမျိုးလုံးကဟာပညာတတ်ပြီပဲဆိုရေဘာစားနေတဲ့အချိန်လေးရုပ်လိုက်ဆိုပြန်ပရိနိဗ္ဗာန်စံတော့မြို့သူမြို့သားတွေသူဒီမှာကိုတော်လေးရဲ့ခန္ဓာကိုယ်အလောင်းကိုတော်ပြီတကားလားပရိသတ်တွေမိတဲ့ကြုံမိတဲ့ကြုံပြီးကြလာတဲ့ဓာတ်တော်တွေကိုဈေးကြီးတည်ရနေတဲ့ပါတယ်မရေအေးတခါလည်းကြာဇေဒီကျတော့ညို့ရဲ့အလဲကောင်လမ်းတုံလမ်းပွားတစ်ခုသူတိမပိစေကဗုဒ္ဓဇေဒီတော်လို့တည်ကြတယ်နော်တို့ဒီကဇေဒီရလို့ဥပ္ပေသနေကြောက်နေတဲ့လောကမဟုတ်ဘူးနော်အိန္ဒိယလူမျိုးတွေဘုန်းကြီးတို့ရှိတဲ့ဒီအိန္ဒိယပါလိကျွဲ့ဒီအိန္ဒိယကိုရှင်းနေတော့လို့မလားအဲအဲ့ဒါလို့ရှင်းဇေဒီလေးပေါ်ပြနော်ကျောင်းဇေဒီလေးကအပလေးဇေဒီကျန်လာတော့တခါတည်းကဟိုလူကပန်းကလေးဓာတ်လူဒီပန်းကလေးကလာလူ
တပြည့်တည်းမိုးရံဝေရံလေးကျန်လာတော့ပရိသတ်တွေဇေဒီတော်ကြီးနဲ့အကုန်လုံးညုံပြက်ပြီးတော့သွားပြီးမြေပုံလေးဖြစ်နော်ဇေဒီယာလေးတော့ရှိတယ်မြေပုံလေးဖြစ်သွားမှာလားဟိုဘုန်းကြီးတို့ဗမာလည်းဘုလို့သင်တော်သူကြာရင်မွေးဟုတ်လားဟဲ့ယခုတက်သုတိမဘုတော်လေးကြောင်းတော်မူတာပရိသေဘာသာတော်မူတာအားမှာတော့ဇေဒီတော်လေးသွားတော့ပူတော်ရတယ်နောက်တော့တပြည့်တည်းပြည့်ပြည့်ပေါ့လာတော့တောချုံတဲ့မတို့ရင်တော့ဘူးနော်ဒီတိုင်းပြစ်ထားဟောတဲ့လူကြီးကဖားကံကိုနာကြီးကမှတ်သားလေးသွားတာသုံးလေးပြက်ဇာလေးတောင်ရှိပြီဟာတာလေးပြညာတော်လဲစာလဲဘလားပေးလဲဘလားဟဲ့တတာရောစင်နဲ့သင်္ခါကုံနာကြီးဒီတခါလေးကတတာပွားမယ်ဆိုပြီးတော့ဆိုတော့ကုံနာကြီးတွေဆိုတော့စုလျားတော်ကြီးတစ်ချဲပါမပေါ့ဗျာနော်လာရေလို့တဲ့တော့ဟုတ်ရေလို့ခရာဝန်လေးတစ်လုံးပါမယ်ဗျာနောက်တစ်ခါဘာပါမလို့ဆိုတော့ဘိုးရွာရဲ့နေကူရင်ဆောင်ဖို့ကြီးအဟောက်အဆုတ်ကလေးအသက်မဟုတ်ဘူး။ပါသွားပြီ။နော်။ပုံနာကြီးသွားပြီ။ဘာရဏတိကြီးရောက်။လားလို့လားလေးကတနေရာလေးရပ်ပြီးတော့လူလေးပြောင်းမေး။လူလေးမင်းဒီဘာရဏတိကလားဟုတ်ပါလားကျွန်တော်ဘာရဏတိကဒီတော့ဘယ်ဘာဖြစ်လာတာလဲ။ဘာတက်လို့ဒီရတာလား။ဘာကိစ္စလာတာတော့ဘာဟုတ်ငါဒီမှာသားလေးတယောက်ပညာသင်နေတယ်။အဲ့ဒါပါဠိဆရာကြီးကပညာသင်ခိုင်းလိုက်။အကျိုးအကြောင်းမသိလို့လိုက်လာတာ။ဟုတ်ပြီရဲ့ဗျာ။အဘရဲ့သားညာပဲကဘာလို့လို့သို့သိမဘာလို့ပါလဲ။အဘရဲ့တဲ့အလားကောင်းပြီနဲ့အခါနောက်ပြီ။ဘာကောင်းလို့လဲ။အလားကောင်းပြီနဲ့အခါနောက်ပြီတဲ့။သူသိမှဆိုတာသိတော်တာဗျဇေရင်တော့ဘုံတော်နဲ့အနည်းရတဲ့အဓမ္မတပြီးတဲ့ခါလာအေးယခုတော့ပြစ်စေကဘုရားကိုတော်ကြီးဖြစ်ပြစ်စေကဘုရားကိုတော်ကြီးဖြစ်ပြီးတော့ငယ်ငယ်ရွယ်ရွယ်လေးနဲ့ကိုတော်လေးပရိနိဗ္ဗာန်စံလို့သူ့အတွက်တည်ရတဲ့ဟောက်ရေဘုံလေးကသူသိမှပြစ်စေကဘုရားဇေရင်တော့ခေါ်တယ်အဖရဲ့ဇေရင်လေးလမ်းညွှန်ပြီးကြလိုက်သင်္ခါကုံသာကြီးအားရကုံသွားလိုက်မကုံမေဘူးလားဟဲ့သောကပရိဒီဝါကြီးမဖြစ်ပေဘူးလားတပြည့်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 ညာလမ်းလျှောက်ပြီးတော့ဘွာသောဘူမင်းဟဒိနာပရိဒဝါရေဝိတဝါပရိဒေဝိတဝါသဒုတိယမြေလေးကိုတခရေညာအသာရပုံပြီးတော့သသုတိမဖြစ်ရလေခြင်းွယ်ဖြစ်မှဖြစ်ရလေခြင်းသားရဆိုပြီးတော့တို့ဘုရားအလောင်းတော်ကြီးသင်္ခါဘုံသာကြီးငိုကျွေးတယ်ဗျာပရိသတ်ကြီးမငိုမေဘူးလားဟဲ့တို့တယ်တို့ဆွေရည်ညိုရည်ဖေတော်အမေတော်သေတော်မျက်ရည်မကြဘူးလားဟဲ့တို့လည်းငိုတယ်ဘုရားတော်တော်ကြီးလည်းငိုတယ်ဗျာနော်မြေကြီးလေးကိုလက်ကလေးဖြန့်ပေါ့သာသူဒီမှာဖြစ်မှာဖြစ်ရလေရှင်သာသူဒီမှာရတော့ရေဝိတ္တဝါပရိရေဝိတ္တဝါသာငိုကျွေးပြီတခါလာသတိရဏကတဝါသီနာနိယဥဒရိတဝံသတိရေရေနာသောသေရေရေသောကန္နဝါသွားပြီးတော့သီနာနိမြတ်တို့ကိုနှုတ်တယ်ဘာရင်နှုတ်တယ်ဒုရဏတော်သောကပရိဒီဝါကြီးဖြစ်ပြီးရင်အရှုံးလိုက်ကအရှုံးပဲဟာအဖေသေးရမေသေးရမကုန်ဘူးလားဟေ့အဖေသေးတို့ကျွမ်းလာတယ်မျိုးကို့မှာသောကပရိဒေဝဘီကြီးကိုတော့မစားနိုင်မအိမ်နိုင်နေရတာကတမျိုးအရှုံးနှစ်ရှုံးမပြုံးဘူးလားတို့ဘုရားတော်ကြီးကဒီလိုမဟုတ်ဘူးခဏလေးတန်ရုံနဲ့ဖြစ်အရှုံးနဲ့ကအမြတ်ထုတ်ပဲဘာလဲကဘာထုတ်လဲဒါသီနာကာရဝတိနာနေဥဒရေတဝါဈေရင်ကောင်းကိုတက်ပြီးတော့မြတ်ထုတ်တယ်တဲ့ဘာနှုတ်တယ်သောကပရိဒီဝါကြီးဖြစ်ပြီးတော့ခယံဗရဏလုံးသာတော့မဟုတ်ဘူးတော့ပရိသတ်ကြီးနော်ပါရမီရှိနေတာဘာဖြစ်နေတာပါလဲဆိုကြည့်လိုက်ဈေးကြီးခြင်းမှာယေတုခာကုသိုလ်ပြုခဲ့ပြီဆိုလိုက်ဈေးကြီးခြင်းမှာယေတုခာကုသိုလ်ပြုခဲ့ပြီဈေးကြီးခြင်းမှာယေတုခာကုသိုလ်ပြုခဲ့၏ဈေးကြီးခြင်းမှာယေတုခာကုသိုလ်ပြုခဲ့၏ဘာလို့နေတာပါလဲကုသိုလ်ပြုနေတာပါရမီရှိနေတာနော်
တို့ဘုရားရာဇယောဂနဲ့ဝေဒနာဒီကြားတဲ့အခါကျတော့လူတွေနဲ့ညီမတွေကယေကြည်ယန္တနာရှိယန္တနာတိုင်တိုင်အနှိမ့်အမြင့်မရှိတည်ရင်ညာတဲ့ဖြစ်အောင်ပြုတာကဇေဒီယောမျက်နှုတ်ခဲ့တဲ့ကုသိုလ်တဲ့ဘာလုပ်ခဲ့တဲ့ကုသိုလ်ဆိုကြည့်လိုက်ဝေဒာဒီမာဝေဒာဒီမာကြွလျာကြွလျာလမ်းပြဘူတော်ကြီးဘူတော်ကြီးတို့ကြည့်လိုက်ဝေသာတိမာကြွလီယာနာခင်ဘူတော်ကြီးဝေသာတိမာကြွလီယာနာခင်ဘူတော်ဝေသာတိမာကြွလီယာနာခင်ဘူတော်ကြီးယေဒီတော်မြတ်ရောက်ခဲ့တဲ့ကုသိုလ်ကဖျားပြစ်တော်လူရင်းတတ်တဲ့ဇမားတွေအံဩလောက်အောင်မပူဇော်ရဘူးလားဘာကုသိုလ်ဒီဘောမျက်နှုတ်ကြတဲ့ကုသိုလ်တဲ့နော်ဒုတိယဩဒရမလာရိတမနာဩဒရသာရိနာပဒနာအာနိတဝါဓမ္မစ္စေကဗုဒ္ဓဇေယေနောဩဂိရိတဝါပါလာတဲ့ဆူလျာတစ်ပတ်ကလေးဘာတစ်ပတ်လဲပါလဲဘုံနိုင်ရတဲ့ဘုရားရှင်တို့တော့ဘုံတို့ခေါင်းတို့မကောင်းဘူးနော်ခန္ဓာကိုယ်ကိုဘုရားရှင်ရဲ့အေရီပတ်တယ်လို့ဘုံနာကြီးတွေကပတ်တာကိုပြအဲ့ဒါသူတရားတစ်ပည့်လို့ခေါ်ကြတယ်အဲ့ဒီသူတရားတစ်ပည့်ကိုတခါလေးကညွှန်ပြီးတော့ဟိုမြင့်နဲ့ချောင်းနဲ့မနိဘဝိမာရှိဟာသူပါရဲ့အဲ့ဒီမြင့်တဲ့ကပဲတယ်ကိုသူဇေဒီဘောကိုပဲခင်ပြီးတော့ပူတော်တယ်နော်ဇေဒီဘောကိုပဲခင်ပြီးတော့ပူတော်တယ်ကဥဒရသာရိကောအာတိတဝါသံသီယေနနံပိသေကဘုရားဇေယေနနံဩကိတဝါဝါဒုသာယဩကရိတဝါသဲတိကျက်ကြံပြီးတော့လူတဲ့မလူလားဟဲ့ဆိုကြည့်လိုက်ဇေယေမဇေယေမသေခင်ကသို့တော်ပြုခဲ့သည်ဇေယေမသေခင်ကသို့တော်ပြုခဲ့သည်ဇေယျမသေခင်သာကုသိုလ်ပြုခဲ့သည်ဇေယျမသေခင်သာကုသိုလ်ပြုခဲ့သည်အဲ့ဒီကုသိုလ်ကဘာရာဖြစ်တော့ညာတို့ကလည်းဝိသားလေးတန်အောင်လူတွေတတ်တို့ဒီမာတွေကသေခင်ပြီးတော့မပူတော်ဘူးလားတို့ကြည့်လိုက်ဝိသားလေးမှာကြွလေးယာသေခင်ပူတော်သည်ဝေဒာတိမာကြွလျာသေခင်ဘူတော်သည်ဝေဒာတိမာကြွလျာသေခင်ဘူတော်သည်ဝေဒာတိမာကြွလျာသေခင်ဘူတော်သည်ဒုတိယကောင်းမှုတတိယကောင်းမှုကမဏလုံသောဥရကိနာဘူမိန်ကမဏလုံသောဥရကိနာဘူမိန်ပရိပောသိတဝါပါလာတဲ့တရားဟုတ်လေရင်းလို့ဟုတ်လေအဲ့ဒါနဲ့မြစ်ထဲကရေတွေဟုတ်တဲ့အသောကောကာကာကပြီးရောငါသားရအတွက်ကြရတဲ့ဇေဒီမောမှာအေးကြပါစေဆိုတဲ့နမိတ်ရဲ့ဇေဒီရောအားရေလောင်းပြီးတော့ပူဇော်တယ်ဘာလောင်းပြီးပူဇော်ရေလောင်းပြီးပူဇော်တာနော်အဲ့ဒီပူဇော်အဲ့ဆိုကြည့်လိုက်ဇေဒီကျမဇေလောင်းကဇေလောင်းကကုသိုလ်ပြုခဲ့သည်ကုသိုလ်ပြုခဲ့သည်ဇေဒီကျမဇေလောင်းကကုသိုလ်ပြုခဲ့သည်ဇေဒီကျမဇေလောင်းကကုသိုလ်ပြုခဲ့သည်ဇေဒီကျမဇေလောင်းကကုသိုလ်ပြုခဲ့သည်အဲ့ဒီကုသိုလ်ကြောင့်ဖယားပြတော့ညာမျိုးအလေးဝင်သားလေးကြွရတာကကြတော့ဝင်သားလေးတခေါ်တီလို့ပုတ်စော်နားလေတာပောက်ခရဝတ်တာမိုးကြီးမရွာဘူးလားဗျာတို့ဘာမှမပါတော့ဘုန်းကြီးတို့ကညာမှာပွဲတော့နှစ်တဲ့နှစ်ဟောင်းတို့နှစ်တဲ့ရောက်ပြီဆိုရင်ဗျာရောက်ပြီဆိုရင်ဇေဒီတော်ကြီးရုံမတော်ရေမတတ်ပဲဘူးလားဗျာဘုန်းကြီးတို့ရကြတော့ကျောင်းမှာရှိတဲ့ကျောင်းကျောင်းစင်းတို့ကိုယ်တော်လေးအောက်ရှာမတတ်လေသာလူကြီးတွေကပြောတယ်ဘုရားရေတမရတယ်ဆိုတော့ဘာပြောမလို့ခြေတွင်းခြေကကခြေခြေဘုံကြီးနဲ့ထားထားလာပြီးတော့ဒါလည်းကိုတော်လေးတည်တဲ့တော့ဟိုးဆိုပဲချရတယ်လေကိုတော်လည်းဘုပဲကျောင်းပြန်သွားတယ်နော်အဲလူကြီးတွေကစနစ်ကျကျသိမပေးဘူးဟုတ်ကဲ့လားဟေး
ရေလောင်းလာတာကြီးတယ်ကိုတော်ကြီးရုံးနဲ့တော့လောင်းချတယ်ပြီးတော့အဲ့ဒါလိုအခုအဲ့ဒါလိုကုသိုလ်ဆိုလဲမဖြစ်သေးဘူးသတိပြုရအောင်နော်တို့ဘာလဲငါမမလိုအပ်တဲ့အချိန်မှာမိုးရေရွာတယ်လိုအပ်တဲ့အချိန်မှာမိုးရေပြွာမှုဆိုတာပရိသတ်ဒီကုသိုလ်နည်းနေတော့ဘာကုသိုလ်နည်းနေတော့ဒီရောမှာရေလောင်းပြတော့ဒီမှာကုသိုလ်တော့မသိကြဘူးနော်เออโซจิตได้เวทาลีมาเวทาลีมาจั่วเลยาจั่วเลยาโมเรยัวรอดีโมเรยัวรอดีเวทาลีมาจั่วเลยาโมเรยัวรอดีเวทาลีมาจั่วเลยาโมเรยัวรอดีเวทาลีมาจั่วเลยาโมเรยัวรอดีตอกขระวะกะโมเรตับโบ่ไม่อยู่ล่ะလိုအပ်မှကိုယ်ခန္ဓာကိုယ်ကိုစွတ်ပေးတာတဲ့မလိုအပ်ရင်ဘိုးမစွတ်ဘူးတဲ့နော်ခုတော့ဘုရားနိုင်ငံမှာဘိုးစွတ်ရုံကဘုရားရေတော်ပြောပါလို့ပြီနော်ဒါပေမဲ့ဘုန်းကြီးတို့ဘာပြေလဲဘာပြေမှာစောက်တွေ့ပြီးတော့နေတယ်နော်ဒီနေ့မှသူတို့ကြားကြမိုးလေးဥဒ္ဒါလို့နော်အဲဒါကြောင့်ဒီကုလိုလေးနဲ့ယူကြအောင်နော်ဟောစရုဋ္ဌဝဏဖို့ဖေပူဇံတတဝါဝဏဘဝေတော့မှာပွင့်တဲ့တော့ပါတော့ဖြင့်ပူဇာပူဇော်ပုဂ္ဂိုလ်ကတ္တဝါပြုပါလေ။ဇေယောကတဏ္ဍာကကတဏ္ဍရှိချင်းကြီးရွယ်တော့မရှိတော့ဘူး။အဲ့ဒီဇေယောမှာမြတ်ရှင်တော့သဲရီခိရေတော့ဒီကလာအဲ့ဒီကြောတစ်ခါမှာပွင့်နေတဲ့တော့ပါနေအတိတ်ကပေါက်နေတဲ့ပန်းနေအကုန်လိုက်ဂုံးပြီတကလာဇေယောမှာပန်းမင်းလေးစိုက်တိုင်းဒီကလာဇေယောအပန်းလူတဲ့ပန်းလူတဲ့ဟုတ်ပါလေပေါင်းဖို့ရည်ရွယ်ရဲ့ဆိုရင်အမျိုးသမီးလေးတွေဒီလေအမျိုးသားလေးတွေပေါင်းဖို့ရည်မထိုးပေါင်းလို့နော်အဲ့ဒါလောက်တော့အောင်းမေးရတယ်နော်ဇိုကြည့်လိုက်ဇေယောမှာဇေယောမှာပန်းလို့လားဇေယောတို့ဘုသောပြီဇေယောပန်းလို့လားဇေယောမှာပန်းလို့လားဇေယောမှာသာဓုလားတင်လို့ပူတော်ပြီရာဇဝတ်လေဝေသာလီကြွတဲ့အခါကျတော့လူတွေကတည်းကမြမလေးကပန်းခင်းပြီးတော့ဘုရားကိုမကြိုဘူးလားဟဲ့ဆိုကြည့်လိုက်ဝေသာလီမှာဝေသာလီမှာကြွလျာပန်းခင်းပူတော်ပြီဝေသာလီမှာကြွလျာပန်းခင်းပူတော်ပြီဝေနာလီမာကြွလေယာပန်းခင်းပူတော်သည်ဝေနာလီမာကြွလေယာပန်းခင်းပူတော်သည်နောက်ငါးခုမြောက်ပြစ္ဆမဩဒရဒါရကိတာပဒါနာအာနိတဝါပါလာတဲ့စူရယကပဲကလေးသောတော်ကသဲရီခြင်းဝထားဦးလားဟဲ့သဲရတာသဲရီဥခဒုက္ခတဲ့ကြောင့်ယူမှာပေါ့အဲ့ဒါလေဇေယောမာထာဝိတကလာတစ်ခါမှကြိုးလေးကြည့်ပြီးတော့အောင်လံတကုံအဖြစ်လူတဲ့။ဘာဖြစ်လို့။ဒီခုတော့ဒီခုနိုင်ဒီခုနိုင်ဆိုတာအဲ့ဒါသင်္ခါဘုံနာကြီးကစတူခဲ့တာတဲ့ဗျာ။နော်။ဆိုကြည့်လိုက်ဇေယောမာဇေယောမာဒီခုမာဒီခုမာတင်းလို့ဘူတော်ပြီ။ဇေယောအားတကုံမာတင်လို့ပူတော်ပြီဇေယောအားတကုံမာတင်လို့ပူတော်ပြီဇေယောအားတကုံမာတင်လို့ပူတော်ပြီနောက်သတ္တ၆ခုမြောက်သုဘတာဥပရိအတ္တောသတ္တမဏိတဝါသတ္ထာလိသုဘတာဇေယောဥပရိအတ္တ၌သတ္တံကြီးအောင်လည်းကိုပါဠိတော်ဘဖွဲ့ကြည့်ပြီးတော့ပက္ခမီဖွက်ခွာခဲ့ပါတယ်။နောက်ဆုံးပါရမီပြုတ်ချက်။နော်။ပါလာတဲ့ခြီးအစ်စ်ဖြစ်နိုင်မှာမလားပရိသတ်။ဘုန်းကြီးတို့ပါဠိတော်သာမီညမှာသင်္ဃဆိုကြတော့ဥဒါနစီဝရသင်္ဃဟောင်း။ဟောင်းတော်နေတဲ့သင်္ဃဆိုတာသုံးပြနေတဲ့သင်္ဃကိုပြောတာလားဆိုတော့ဘုရားကမဟုတ်ဘူးတဲ့။ဖယားဘုန်းကြီးရဲ့ပခုံးပေါ်မှာတခါမြတင်မှုလို့ရှိရင်ဘုရားကသင်္ဃစီဝရသင်္ဃဟောင်းပဲလို့ဆိုရတယ်နော်ပခုံးပေါ်မှာတင်ထားတဲ့သင်္ဃလေးတင်မှုလို့ရှိရင်ဒီသင်္ဃကသင်္ဃဟောင်းပဲလို့ပဲယူရတယ်သင်္ဃအသက်မဟုတ်ဘူးလေနော်ဒီတော့ဒီဘုန်းကြီးတို့သင်္ဃဘုန်းတော်ကြီးကဒီကြီးလေးကိုဆောက်မသွားပဲဘုလားသူဆောက်ထားမှုတည်းရင်ဒီကြီးဟာကအဟောင်းလို့ဆိုတင်ဘုလားအေးဟောင်းတဲ့တဲ့ကတော့အဲ့ဒီဘုရားကဘုရားကြီးပဲသိမှာဘုရားကသိမှာပဲเนา
အဲ့ဒီခြေကလေးကိုဖွဲ့ရပြီကကဇေယောအတိအဖြစ်လူပါလေတဲ့။ဘာဖြစ်လူပါလေတဲ့။အဲ့ဒီတဘောနဲ့ကြီးကြီးနဲ့တကူလူပဲတဲ့အကျိုးပရိသတ်ကြီးနော်။ဆိုကြည့်လိုက်ဇေယောပါဇေယောပါခြေကိုပါခြေကိုပါကျေလူမှုတော်ပြီခြေကိုပါခြေကိုပါကျေလူမှုတော်ပြီဇေယောမာခြေကိုယ်သာကျေလိုဘူတော်သည်ဇေယောမာခြေကိုယ်သာကျေလိုဘူတော်သည်ဒေခခုနာကြီးစပြီးတော့ဇေယောမာခြေကျင်တာတဲ့เนาะရှင်းရှင်းဖျားတွေမှာခြေမရှိကြဘူးတဲ့ဒဂွန်နဲ့ခြေခြေနဲ့ဒဂွန်မလိုဘူးလားဗျာအဲ့ဒီကောင်းဖို့ကြောင့်ဘုန်းကြီးတို့ဘုရားရှင်တော်ဗျာရာဇောကလည်းဝေသာလေးဝေသာလေးကလည်းရာဇယောကြွတဲ့အခါကျတော့လူရဲ့နတ်ကြီးဇမားကြီးကအကရိယဘုံတိုင်အောင်ဘယ်ဘုံတိုင်အောင်လူတွေကလည်းဖြည်းဖြည်းနဲ့နတ်တွေကလည်းဖြည်းဖြည်းနဲ့ဇမားတွေကလည်းဖြည်းဖြည်းနဲ့မပူတော်ကြဘူးလားအေးဒါကြောင့်မို့တော့ဓမ္မဓမ္မအပေါင်းတို့အားလုံးလိုက်ကြောလိုက်ဝေသာလေးမှာကြွတဲ့ရာဇမားကြီးမို့ဘူးတော်ပြီဝေသာလေးပါကြွတဲ့ရာဇမားကြီးမို့ဘူးတော်ပြီဝေဒာရိပါကြွလျာဓိမောဟူတော်သည်ဝေဒာရိပါကြွလျာဓိမောဟူတော်သည်အယံဘိကဝေပူဇာပူဘိကဝေပူဇိတော်အယံဘိကဝေယံပူဇိတော်အယံဘိကဝေယံတော်များပူဇိတတော်အယံပူဇာဝိသေတော်ယာရတုကလည်းဝေဒာလည်းဝေဒာလည်းကလည်းယာရတုမှာဖရာကြွတဲ့အခါကြတော့လူရဲ့ငါတိပြမာရေကပူဇော်ကြတဲ့ပူဇော်မှုအဓုဒီမချာမဘုရားရှင်ဗုဒ္ဓတို့ဟောဝေနာဘုရားရှင်ဗုဒ္ဓကိုအာနုဘောကြောင့်နာပြစ်တာမဟုတ်ဘူးတဲ့ဘုရားရဲ့ဗုဒ္ဓကိုဟောရတာဇေယျတော်သူ့ရဲ့ဝုဒုပ္ပစီလေးဟုတ်ကဲ့လားယေဘုရားရဲ့ဗုဒ္ဓကိုမဟုတ်ဘူးနော်ဇေယျတော်သူ့ရဲ့ဝုဒုပ္ပစီလေးရဲ့ဗုဒ္ဓကိုဟောနော်ဒီဘုဒ္ဓဘုံမျိုးကိုတို့တရားနာပရိသတ်အပေါင်းသူတော်ကောင်းတွေလည်းပဲဒီကုသိုလ်မျိုးရရင်ဒီအကျိုးမျိုးရရင်ဒီကုသိုလ်မျိုးကိုပြုပါလို့ဘုရားကနော်ကာမဝိပါကောအစိတ်ပြီးတော့ကာယမှာအလုံးစိုက်တယ်နော်ဘုရုမဒေဝီမိဂယာကြီးဘဝကြီးယဟန္တာရှင်သူများအပိဋကဘုရားဘုရားကြီးကဘုရုမကြာမနေသူများခဲ့တဲ့အတွက်ကြောင့်ဘုရုမဒေဝီမိဂယာကြီးဖြစ်စဉ်မှာဘေဘကနဲ့အဲ့ဒီခြေဘွားအောက်မှာဘာဘရုံပါရှာမဖတ်မလာဘူးလားကာမဝိပါကောအတေဒီယောကအရာမှာအလုံးဆိုင်ကြတယ်ဒီမှာပြောလို့မရဘူးနော်ဒါကြောင့်သူကလူချင်းရင်ရတာမလို့ချင်းရင်မရဘူးပြုတတ်ရင်ရတာမပြုတတ်ရင်မရဘူးဒီလိုလိုပေါ့နာဂဒီဝါယဝနုပါဝေနနာတလဇမရောယဘုံတော်ကိုသာလို့ဘောကြောင့်နိုင်ပါတော့ဖြစ်တာမဟုတ်ဘူးလေစေတရောလူတွေနဲ့ဒီဓမ္မတွေသူတို့ကြတဲ့ဘုရားတော်တို့ဒီမာဖရာရဲ့ဘုဒ္ဓဘုရားတို့နဲ့ဒီဓမ္မတွေတကားကြီးရဲ့ဘုဒ္ဓဘုရားတို့လည်းမဟုတ်ဘူးလေအပိဇာသောစေတနာကဘုဖေရှိကာလဓမ္မယနာအဘမတ္တကပရိစ္ဆာကဘာဝေနာတားအတွက်ပြေထားတဲ့သူတိမဇေတိတော်ကဘာမှမပြောပါတော့တဲ့ဝတ္ထုပစ္စည်းတွေကိုလိုရမ်းတဲ့ကုသိုလ်ကောင်းဖို့ကြောင့်နိဗ္ဗာန်တော်ကောင်းသောမသွေဖြစ်ပေါ်၍လာရပါပြီတော်သတည်းစေတားတို့ရဲ့တဲ့အဲ့ဒီဘဝတုန်းကငါပါရမီပြည့်ခဲ့လို့ญาติโยมကနေဝေဒာလီဝေဒာလီကနေญาติโยมအသွားရပြန်နတ်တွေမြမာတွေနဂါးတွေငါ့ကိုပူဇော်ကြတာငါဘုန်းတော်ဘုန်းဘုနတ်တိမြမာရဲ့ဘုဒ္ဓဘောမဟုငါဇေယောအတုရကကုလိုကောင်းဘုံကြောင့်ဖြစ်ထားလို့ဘုရားကပြောပြနော်အေးငါအဲ့ဒီဘဝထဲမှာသင်္ခါဘုံဟာယူဖြစ်ခဲ့တာငါဘုရားပဲဇတ်တော်ကောင်းပြပြီးတော့အဲ့ဒီသံဃာတော်တို့အားအနည်းငယ်သောအလိုဘောဒနာတရားလေးဟောပြမတ္တဒုက္ခပရိဒါကပတေတေဝိဘုလာဒုက္ခံဇတိမတ္တဒုက္ခပိရောတမ္ပတံဝိဘုလာဒုက္ခံဘေဒဝရတော်များဟောရှင်းသားတော်မတ္တဒုက္ခပရိသကံရေဝဘပါတကများဘာမှမပြောပါတော့တဲ့ဒုက္ခချမ်းသာဝေဒနာကိုရရရှင်လူပေးဆောင်တာတို့ရှင်ကြောင့်
ဝိပုဒ္ဓံဒုက္ခံဒုနနိဗ္ဗာန်သုံးတော်ဇာတာကိုစေပါတရားပညာနဲ့ဒီရောတော့ဒီကအမှန်တည်းရခဲ့ပဲဒီညာဒီရောကျွန်းကျောင်းမြင်ပြီးပညာရှိတော်တော်ကောင်းနေဝိပုဒ္ဓံဒုက္ခံဒုနနိဗ္ဗာန်သုံးတော်ဇာတာကိုသမ္ပတံသမ္ပတံတော်အစဉ်ရှာပြီးလည်းရဲ့ဝိပုဒ္ဓံဒုက္ခံဒုနနိဗ္ဗာန်သုံးတော်ဇာတာကိုဝိရောဓံဒုက္ခံဒုနနိဗ္ဗာန်သုံးတော်ဇာတာကိုသမ္ပတံသမ္ပတံအအစဉ်ရှာပြီလေဝိပုဒ္ဓံဒုက္ခလုဏနိဗ္ဗာန်သုံးတော်ဇာတာကိုစသည်စသည်ရရဲ့ရဲ့ဒီလိုပေးဆုံးတာသူတဲ့လူတိုင်းပါရဲ့လို့ဘဂဝါဘုရားပါတော်ကဘုရားရှင်ကိုတော်များရှင်းပြီးဩဇာမှာကရုဏာရှိချုပ်ကောင်းစွာနဲ့ဆွေဟောပြတော်မူလိုက်ပါပဲတည်းအဲ့ဒီသင်္ကန်းကလည်းသုံးတော့ဘုရားကအဲ့ဒီသံဃာပရိသတ်ကိုပြောတယ်မတ္တဒုက္ခပရိသတ်သာပရိသတ်ကြီးရေကန်တဲ့ပဲဖြစ်ဖြစ်ရေကြီးရဲ့ပဲဖြစ်ဖြစ်ခဲလို့ပြစ်ချလိုက်စမ်းတာဘယ်လိုလို့ဆိုရေပေါ်ကြီးထမလာဘူးလားမှန်ပါဗျာအဲ့ဒီရေပေါ်ကလေးကကြာလားမကြာဘူးလားဟဲ့မှန်ပါဗျာမကြာဘူးတော့အေးယနေ့မန္တလေးပြောမလို့ဇာတော်ရှင်လှူဒါန်းထားတဲ့သွမ်းသာတော်ကြီးတဲ့လှူတဲ့ရှင်နဲ့တဲ့လှူတဲ့လည်းရှင်နဲ့အိမ်ရာလှူတဲ့လူလည်းမရှိပါဘူးလားဟဲ့မှန်ပါဗျာဟိုတဲ့တော်တယောက်မှလှူတဲ့လူလည်းမရှိပါဘူးလားဟဲ့မှန်ပါဗျာဒီဘုရားကအများကြီးပြောတဲ့တရားတရားထာတာဖို့စေရနာထာတာဖို့အရေးမကြီးဘူးလားဟဲ့မှန်ပါဗျာစေရနာထာတာဖို့အရေးမကြီးဘူးလားမှန်ပါဗျာတရားတရားထာတာဖို့အရေးမကြီးဘူးလားမှန်ပါဗျာအေးအဲ့ဒါအရေးကြီးရပါလေနော်အနည်းငယ်သောဥစ္စာကြီးကြီးနေရေဘောကမှာတခဏမြတ်လှုပ်လိုက်တဲ့သာသာလေးရောက်ပြီးတော့တရားကြီးကြီးစားလိုက်တောက်လိုက်လို့ဆိုရင်အဲ့ဒီရေဘွက်တော့ပဲဒုက္ခဝေဒနာလေးရပါတဲ့မှန်ပါဗျာပရိသတ်ကြီးနော်ဒီနေ့လူသားနဲ့သာသနာတော်ကိုကြောက်တို့ဘုံအဲ့ဒီသာသနာတော်ကိုသုံးဖြုံပြီးတော့ပြစ်လိုက်ရင်ဘယ်တော့ဒုက္ခဝေဒနာကြာကြာခံရမလဲဆိုရင်ရေဘွက်ကမှပဲရေဘွက်ကကြာလားမကြာဘူးလားမသိကြအဲ့ဒီရေဘွက်ကမှခံစားတော့ရေဘွက်ကမှကြာတော့ဒုက္ခဝေဒနာသာသနာတဲ့ဝေဒနာလေးကိုငါမစားတော့ဘူးမသုံးတော့ဘူးဒီပစ္စည်းတော့သာသနာတော်တော်မှာလူ nga ပုဂ္ဂိုလ်ကောင်းဆောင်တောင်းရောလူတော်မယ်ဆိုပြီးတော့ပရိသတ်တွေကသောတရားမှတည်းအိမ်များစွာလူခဲ့မယ်စေတနာကသရတာပြီးတော့လူမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဝိပုလံဒုက္ခဒုဏ္ဏနိဗ္ဗာန်သုံးတန်းတော်ဇတ်တာကိုသမ္ပတာစေပါတိယပညာမျက်စုရောက်တော်သူကအမန္တိဒီအကရေပညာအာအဲ့ဒီလိုတရားမိမိရဲ့လူဇတ်တာနာဇတ်တာနိဗ္ဗာန်ဇတ်တာတောင်းတပြီးတော့လူမဲ့ဆိုလို့ရှိရင်ဘုရားကဒီတော့တဲ့ပညာရှိသူတော်ကောင်းလို့ခေါ်မယ်။ဘာလို့ခေါ်မယ်။ဟောဒီဝေဒနာလေးဒီဒုက္ခချမ်းသာဝေဒနာလေးဒီသံသေးကြတော့ဘာလို့ချမ်းသာမှာတော့ကဲမသားတော့ပါဘူးလို့ညက်ရရောရောစေတနာသလားတရားနဲ့တူလိုက်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုဘုရားကဘာပြောတော့ဒီကပညာရှိသူတော်ကောင်းတယ်ပါလေဒီတော်ပညာရှိသူတော်ကောင်းသည်ဝိပုလံဒုက္ခသမ္ပတံသမ္ပတံဒီနေ့တရားကြီးကြီးဒီခရီးဝရနေသာပြီးတော့ဒီတရားမနာကြဘူးလားဗျာအလိုရေတန်းနေမပြုကြဘူးလားဗျာကိုလူထားတဲ့ဆန္ဒနဲ့သာဟာတိကမြောက်သူမဲဆိုပြီးတော့မန္တလေးသာပြီးမလူကြဘူးလားဟဲ့အဲအဲ့ဒီစေရနာလေးအဲ့ဒါကိုအတွက်လူသားတွေကသုံးတန်သောချမ်းသာကိုရှာမိနေရတဲ့အတူပဲလူချမ်းသာရှာမိနေတာနာချမ်းသာရှာမိနေတာနောက်ဆုံးလူချမ်းသာနာချမ်းသာဆိုတာဝိရဏနာပေတာပဲကွယ်ငါတော့မရကြပါဘူးဆိုရင်နိဗ္ဗာန်ချမ်းသာရှာမိတာအကောင်းဆုံးပဲပရိသတ်နော်အေးနိဗ္ဗာန်ချမ်းသာရှာမိတာအကောင်းဆုံးမဟုတ်ဘူးလားအေးအဲ့ဒီပုဂ္ဂိုလ်ကိုကြည်ရတယ်ဒါကြောင့်အဲ့ဒီလိုကုသိုလ်မျိုးကမတ္တဒုဝံရေဘောကမှာတခဏပြဘာမှမပြောပါတော့တဲ့သုခာချနာဝေဒနာကောအဲ့ဒီကုသိုလ်မျိုးအောက်မလီဘုရားကစရိတတရားလူတဲ့လူထိုက်တယ်တဲ့လူရတယ်ဒါတော့နော်ပြီးကြတယ်အဲ့ဒီကုသိုလ်မျိုးကိုလူနာပြန်သုံးတန်းတော်ချနာကိုပြောခိုးပြီးတော့လူရရအဲ့ဒီကုသိုလ်မျိုးဟာနေဒီများဒီဘုံတဇောတယောက်ပါတဲ့အိလူနိုင်တာလေးကိုလွတ်လွတ်ကျင်းကျင်းစွတ်လွတ်နိုင်ခြင်း
သောပရိသတ်တို့ညောမနေတဲ့လူချမ်းသာမရဘူးလားဟဲ့နတ်ချမ်းသာမရဘူးလားနိဗ္ဗာန်ချမ်းသာမရဘူးလားဝိပုလံဒုက္ခလူနတ်ဒီမှာသုံးတာတော့ချမ်းသာတော့စလျာရရရဲ့ရဲ့ကြီးကိုပြေတော့ကလူတဲ့လူလိုက်ပါရဲ့တော့ဘဂဝါဘုရားမတန်ကမရရှင်တော်များရှိတဲ့ဩဇာမှာကရုဏာရှိရှုကောင်းဝစွာပဲဆွေဟောပြတော်မူလိုက်ပါပေတည်းသာသနာ့တရားနဲ့ဆုံးဇတ်တော်နဲ့ဆုံးလူဘောဒနာတရားနဲ့လည်းဆုံးတော့ကိုယ်တော်ရှင်ဘုရားတရားနာရတော့သောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ကဖြစ်ဒရာဂရပုဂ္ဂိုလ်ကဖြစ်တဲ့ပုဂ္ဂိုလ်ကဖြစ်သူတော်ဟောအစ်စ်ကြီးနော်เอ้ยยาดาริဖြင့်လို့ဘုရားကြွတ်တ်မဝင်ရဘူးလားဗျာ။ဒါကြောင့်ဒီနေ့မန္တလေးပြောမနုဆောင်လို့အကြောင်းပြုပြီးတော့အလူကပုဂ္ဂိုလ်ကောင်းဆောင်းတောင်းကြောကြီးမား၍လူတိုင်းရရမဟာတန်တုလဒါနသာသနာအလူဒီကောင်းမှုတွေနဲ့ထုံချမ်းတာနာချမ်းတာနိဗ္ဗာန်ချမ်းတာရောက်ဖို့အရေးရဖို့အရေးယင်ကြီးလက်ခံလို့ငါတို့ရဲ့ကောင်းမှုကုသိုလ်ပါပဲလို့ဒီလိုသဘောကျသောကြည့်လိုက်အနည်းငယ်ပြအနည်းငယ်ပြဒေသူကဒေသူကလူရွာ၌ရွာရောက်နိုင်သည်လူရွာ၌ရွာရောက်နိုင်သည်အနည်းငယ်ပြဒေသူကလူရွာ၌ရွာရောက်နိုင်သည်အနည်းငယ်ပြဒေသူကလူရွာ၌ရွာရောက်နိုင်သည်အနည်းငယ်ပြဒေသူကလူရွာ၌ရွာရောက်နိုင်သည်နောက်တည်းရောဆိုကြည့်အနည်းငယ်ပြအနည်းငယ်ပြဒေသူကဒေသူကနိဗ္ဗာန်အထိရောက်နိုင်သည်နိဗ္ဗာန်အထိရောက်နိုင်သည်အနည်းငယ်ပြဒေသူကနိဗ္ဗာန်အထိရောက်နိုင်သည်အနည်းငယ်ပြဒေသူကနိဗ္ဗာန်အထိရောက်နိုင်သည်အနည်းငယ်ပြသေးသူကနိဗ္ဗာန်အထိရောက်နိုင်သည်လူတိုက်မရပေဘူးလားအနိငယ်တော်ဥစ္စာပစ္စည်းတွေဖြစ်တာကအရှင်မသေးပါနဲ့စေရနာတုံးတာကံကံအကျိုးယုံကြည်ပြီးတော့သူလာပါလေနော်လူချမ်းသာနတ်ချမ်းသာရပါလိမ့်မယ်တဲ့ဒါကြောင့်ဘုရားကပြောတယ်လူတိုက်ရင်တော့ရပါလေလူတိုက်ရင်တော့ဘာဖြစ်မှာလို့เอ้ปกาตนะนี่แท้อยู่เนาะทานะนี่เป็ดกุมาบ่เนาะเอ้ปกาตนะนี่มาแฟเอ้ออาเยจี้เนาะเอ้ยะนี่เนาะโธสาหลุบ่ดอกทานะอะสิเนาะมะสิได้มุล่ะเฮ้เอาไปส่งไหนก็ได้แล้วกูโดนนี่ตะซ้นลองเลยอ่ะโอ้สาหลุเนี่ยอยู่กันละแล้วตะซ้นเตียงมาตัวเนี่ยซ้อเนาะอนิเกเนาะอุษาปิสีได้เลยหลุยะเลยกะล่ะเด้ญาณเสเกแล้วปลุညောင်ပင်ကြီးတော့မရဘူးလားဟုတ်ပါဘူးဗျာဒီပကန္တနာတွေဆိုရင်ညောင်ပင်ကြီးတော့သူေညာတော့လည်းပဲညောင်သေးတော့တော့ရဖို့မပင်ကြတဲ့အလို့ဒါကြောင့်ဒုရဟမအပေါင်းတော်ကားတွေရဲ့မန္တလေးမြို့ဘလို့ဆန်သူတွေအကြောင်းပြုပြီးတော့အလုကပုဂ္ဂိုလ်ပေါင်း6000ကျော်အားလူတိုင်းရဲ့မဟာတန်တို့ကာနာကောင်းမှုကုသိုလ်ဒုသရဏအလိုဘုရားအကြောင်းပြုပြီးတော့ယသောဘုရားကြီးပေါ်လာဟောကြားတရားတော်ကိုတန်ခါမသာရှင်ယောပွားများအားထုတ်ကြရသည်ဓမ္မတော်ဝနာဓမ္မပူဇာကောင်းမှုကံစေရနာစောင့်ရတော်စီတော်ပွားများသဘာဝနာကောင်းမှုကံစေရနာဒီကုသိုလ်စေရနာတို့ကိုတပည့်တော်တို့စွန့်လွတ်ပြီးတော့ဒုရမ်းကြပါဘူးဘုရားမလွတ်ဘူးလားတို့ဘုရားကပါလာတဲ့ပစ္စည်းတွေကိုမစွန့်လွတ်နိုင်ဘူးလားစွန့်လွတ်နိုင်လို့ဘုံမရှိဘူးလားတပည့်တော်တို့စွန့်လွတ်လူလူကင်းကြီးနဲ့စွန့်လို့ပြီးတော့လူသားရတဲ့တောင်းဘုရားစေတနာရောက်လူချမ်းသာနာချမ်းသာဆိုတဲ့ချမ်းသာတို့ပြုပြုလို့ခန္ဓာဆန္ဒပြီးပါရမီပြည့်တဲ့ဘဝဖယားရသောသာသာနဲ့တွေ့ဘိုးရရှင်တော်မြတ်ဟောကြားတော်မူတဲ့တရားတော်ကိုတာခါရနေတဲ့ကြိုင်နဲ့သစ္စာ၄ဉာဏ်ကြပါလိုက်ကိုကိုယ်ပိုင်ဟောကြားပါစင်တတ်ရဲ့မကဘိုးရင်နိဗ္ဗာန်ကမောသောတဲ့လောမျက်မှောက်ပြုရစေတော်မူတဲ့ပတ္တနာအောင်စုအသည့်အကြီးညွှန်ရင်ဖြင့်ယနေ့ကဘုန်းကြီးဓမ္မဒါနပြုသည်စွတ်လွတ်ခြင်းဤဘုန်းတော်ကိုဘာရဲ့ဘုန်းတော်ကိုဘုန်းတော်ဘုရားကဇေဒီတော်အားဘုန်းကြီးတို့ဘုရားအလောင်းမှာဇေဒီတော်အားစွတ်လွတ်ခဲ့တဲ့ပစ္စည်းတွေမစွတ်လွတ်ခဲ့ဘူးလားမပူဇော်ခဲ့ဘူးလားမလူရမ်းခဲ့ဘူးလားဘုရားဘုန်းမကြီးဘူးလားဒါပြည့်ရင်ဒုပရိကဘုန်းမကြီးရှင်ဘူးလားဘုန်းကြီးရင်ဘုရားကိုစွတ်လွတ်နိုင်မှဘုန်းကြီးပဲနော်
ဒါကြောင့်စွန့်တော့ချင်းကြီးဘောရကောအတူရှိတဲ့တရားဒေသနာတော်ကိုဒီနေ့နိဗ္ဗိတညာသောဘောစိတ်နှဖျားဘေးရန်ကွာသာသနာပြုနိုင်ကြပါစေသာသနာပြုနိုင်ကြပါစေဘောစိတ်နှဖျားဘေးရန်ကွာသာသနာပြုနိုင်ကြပါစေဘောစိတ်နှဖျားဘေးရန်ကွာသာသနာပြုနိုင်ကြပါစေသောစိတ်နှဖျားဒီရန်ကွာသာသနာပြုနိုင်ကြပါစေယံသာယံကုသလတ္တအာနုဘာဝေနာခာတိနောသာဝေသတ္တမရာဇာသာယတဝါဓမ္မဒုက္ခဝါပာပုဏ္ဏတောဝိသုဒ္ဓါယဒုက္ခယပတိပတိယအာတောကမနုဘာယသာနိဗ္ဗာန်ဒုက္ခမုဒ္ဒံယံမုဒ္ဒံအရှင်ဇေဝဓမ္မရာဂကုသောဒုက္ခသာသာရှိဖို့တည်းကောင်းသောမလေးရရှိရောက်ကြပါပေ၏။တသကုသလသာဒုသောရှိဖို့ဓမ္မဒါနာကုသောတို့၏အာနုဘဝေနာဘုဒ္ဓကိုသိသောအနုဘောတော်ကြောင့်သာဝေရှင်မောသောနောက်ဆုံးသောပါဠိတော်သတ္တဝါဟုသောညာနာတော်သည်တတမဒါဇာတာတရားမည်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးဓမ္မစွန့်လို့ရှိဘုဒ္ဓကိုအမိရှိတဲ့တရားဒေသနာတော်ကောင်းယရမကာမတက္ကရာညာခြေခံရဧကန္တာရယသိကြကုန်သည်ဖြစ်၍ဝိသုဒ္ဓါယဒုသရေစိညာသောဒုက္ခယဇာတောပฏิပါတိယညာသောပฏิပါတိယစိညာဖြင့်အာသောကဆိုရင်ဉာဏ်မရှိသောအနုဘာယတံဝိမံဉာဏ်မရှိသောဘုဒ္ဓမံမြတ်သောသောနိဗ္ဗာန်ဒုက္ခနိဗ္ဗာန်ကြွေကြည်မြတ်သောပါပုဏ္ဏတိကောသောမသွေရရှိရောက်ရှိတော်မူနိုင်ကြပါစေကုန်သတည်း